Mingla Bao Ne Yisong Jabasi, Gusik Nephya Jemma Chanda Jabasi. Namo Tata Bhagavato Arahato Dhamma Dhambodhata. Namo Tata Bhagavato Arahato Dhamma Dhambodhata. Namo Tata Bhagavato Arahato Dhamma Dhambodhata. Aku cuma rudi ni. Kamu stroke ya legu miao pelare, pakatana stroke. No, cobi ya bontana ni seto kan liba masuk insung cia, no masuk insung cime. Cuma rudi masuk sao sambil na cawse neti. Arima, dua mesu rua tita maga. Cobi ya pakaga cju. Tana ga. Bia bontana bo, no? Tanya baga ya jubia, tana ya bontana. Tanya jubia bontana ni sate kan liba lubyo yin ba a jubira le sui. Yin song tiya ma, paditan di jubia. No, paditan di ju sa bira buat ku ni ne sa pide. Paditan di ju, nao do ma, ta chu dika ro di bontana u yao dara di. Paditan di jubira zanaka kan ne pata biro yao dara. Tanya jamaru zanaka kan di ma, Senaga kan ye definition ni ulet, mama mesti suruh pihon biru dia ni. Ajaib ya bontana ni sate, ni mah kan lu ye thale. Eri kan di senaga kan me. Ero senaga kan sura balai sur pihon mami, cime sur senaga kan sur di mah pedi tante, pawai wibe. Kata dah yo ku pihsi do, kudo aku do sed nadi senaga kan mi ilu biru le tu. Eri segelung pihon di cah senaga ni, pedi tante, pawai. Wibelu biotare itu ada ju, rapidi dan dijau bodi ju, bi kedat ayu sa kamas ayu, aro rapidi dan di bodi wibel surakale tadi nama ma aju wibel ni net tuatare, pasang pi dale so wibel sura sekalung tu yang kancang pi ni lah, deka kedat ayu kale kancang pi de, taja rapidi dan di Pauti wibesa acu bi kedada yoku pisi dosui di tongce selonti. Tama mesuru erari ekong lonti kancang pide nanti yai kancang pide dosui de yai. Erop erini ama tuju menine bene senaji. Pidi tadi cuye pidi cuy nani ne biyin erari nankana ibe sile aruba lebong suin tane be dualime. Pidi tadi wibene Pauti wibet, na. Teka kata-kata yu lupyoin, yuji tata shire, adinya ta bhyama bongjain, kamasa yu tata pepyame. Bia, eri tonggu long paungwa me, padi tante pauti wibet, nante ya yu, kata-kata yu sure, yuji ya oso, yugon na yu shire pongsura. Bita ma nebyan sinsa ji, tongsene tpong ma, nanji tata shire pongle shire, yuji tata shire pongle shire, nanyo yu yu shire pongle shire, bhyama mide no. Tasha yin nanji tata shire bong di, jamaru bong bai ni ne biyo yin sattu wokara bong, wokara sa khandhave no, sattu wokara bong, panna bong le, aruba li bong bo. Yogi tata shire bong so yin, ati nyata bong, panna bong le, tapo, soro ngabong shi dwa bi. Yogon na yo shire bong jaro, pinsa wokara bong a, nasane chao bong so yin, bong tong se tip di dwa bi. Arai ideal yin so, Hala, bongta nao biyo lu shiin, kujumaru bongta nao biyo re niya ma, ari dongse ne te bong, kujumaru tong bain bain lai ta. Yeno a bain ne bong tong se nga, bumistro ka ni ne yudo nga ro, kujumaru hala, kama sa te bong, ruba sa chao bong, aruba li bong. Ayima kama sa te bong ma, ape li bong ye, kama dukri kona bong, na kung kwe lai to, li gu pye toare. Aku di niya ma ro, kujumaru a, yen song ara li sem niya me. Kama sa te bong lu biyo ino ta, yo gona yo shire, bis ho kara re huen toa me, Rupa sechao bong lu biyo yi, ati nyata ka yogi tata shire ikka wo pi twa li me. Jene sa ngā bong ngā, yogo na yo shire piswo kara bong ne pa twa me. Mien la dhwa me shui miya. Mien ne no pi yi, a rupa le bong lu biyo yi, nanji tata shire stru wo kara, di ideal yin so wen lai. No, ero wen lai bi so yi, tongse ne dhbong gu, bumi stru ka api biyo ba so yi no, dhokati dhukati na yure lu ta ma me. Ero, dhokati ilai ka ape le bong.
ตุกดีอันนี้เนี่ยตัวเมสุยเนาะตุกดีที่ต้องมีคุยตัวเมกามาตุกดีเยรูปายเยอารูปายถ้าส่วนต้องเส้นเนี่ยจะพงกูจะมาลุซ่าสาวติงเกเรบูมิสโตกับอาพีนลุจะมาลุช่วยบ่าวมาทำเนี่ยส่วนตุกดีตุกดีอะไรปงทานนั้นเลี้ยมอยู่ไปเงี้ยละกูจะมาลุเดินน่ะปงไปอยู่เนาะปงทานนั้นเลี้ยมอยู่ไปเงี้ยละแล้วตุกดีตุกดีอะไรปงทานนั้นเลี้ยมอยู่ไปเนี่ยข้ามาอเปรีบงสุราเบกันจ้าวเนี่ยกูถ้ากันเลยป่ามาสุเบกันจ้าวอากูดูกันสันนิบาตจ้าวแต่ขาดตุกติยาต้องบ่งไปเลยอ่ะสตุกัสสุต้องบ่งไปอ่ะมาสุรอ่ะล่ะตุกติยาจะบ่งอยู่ด้วยไปส่วนตุกติยาต้องบ่งไปอ่ะรู้ไหมอ่ะล่ะส่วนกามาตุกติคนบ่งเบกันจ้าวเลยสุกูดูดีเดียสินใจกูดูนั่นสันนิติสิเดียกามาตุกติคนบ่งดีกามากูดูจังท่าลุสินใจนี่ปีนรูปัสเช่าบุรูปัสเช่าบุสุเรปงทานาติแต่ถ้าวารีพิยาติยาเบกันที่จังเลยรูปะกุตุกันงาบะเช่าแต่ข้าอารูปะเลโบอารูปะเลโบสุระอารูปะกุตุเลบะจังสุโรอะกุดูกติตุกติดูมะกาวดูกติลายาตุกาวดูกติลายาดูกติตุกติลายแต่ถ้าวารูเยพิยาปงทานาเลมิโอกุเวจะมารูดุริกาภูมิสตุกาลูกจมารู้ชูทาร์เลยไอ้ที่เขียนมาจะมีเงี้ยมาค่ะทุกที่สุดเลยมาเก่าโน่นเลยอาชีเลยไปเลี้ยงพงที่อากุดูกันจ้าทุกที่ลูกพี่นี่เลยฮัลโหลทุกที่อันนี้สักคนบ่งสีเลยทุกที่นี้สักคนบ่งอ่ะกุดูเย่กันจังตัวจ้าล่ะสุดทุกที่นี้สักคนบ่งที่กุดูจังตัวเรียนมาสตุกาสุดเลยเขาสิ่งยังยาวนี่รอทุกที่เลี้ยไปเลี้ยงพงอ่ะแต่คู่อยู่ด้วยส่วนเจเนตุกฤติจังพิจารณาที่ต้องไปไปเลยต่อกามาตุกฤติเยรูปายเยอารูปายอะไรกามาตุกฤติอะกุตุกันจังส่วนยิ่งตุกฤติบ่งฐานะเนี่ยสักคนบ่งดีกุตุกันจังอะไรสินซาเลยอะไรส่วนกุตุกันมาสักสินซาได้ลุเบกุตุกันที่จังเลยจมารู้สักสินซาเลยต่อเนาะกามาตุกฤติคนบ่งดีกามากุตุกันจังรูปาสักชาวบ่งดีรูปากุตุงาพาจังอารูปาเลบ่งดีอารูปากุฎูลีบาจังสุอะไรไอเดียเหมือนว่าไหมแล้วถ้าอะไรหากูไปกูจะมารู้พงทานากูยาวสิเลยกันรูปเยอะเลยข้าจ่ายน่ะสาสินสานี่พงทานากูยาวสิเลยพงทานากาดีมาเลี้ยมอยู่พี่ตัวไปภูมิสูงกับพี่เด็กด้วยเป็นลีบงสิไหมกามาดุกรีบงสิไหมรูปาบงสิไหมอารูปาลีบงอะไรพงทานากูอจูปิเมสกะลงลาบิพงทานะกูอจูปิเมกังกูปากะฐานะกังพงทานะกะฐานะอจูปิเมกังกะหละดีเนียมาอจูสุเรอด้วยจังวิเบกูลาเมถ้าจังอจูปิราติปากะถ้าจังพงทานะกูผิดสีเดอจูปิเมกังกูปากะฐานะกังอะละเลเป็นမျိုးရှိတယ်လေစဉ်းစားရင်พงทานะက4မျိုးရှိရင်ปากาฐานะกันเลย4မျိုးအဲ့ဒါကိုပဲကုကောင်းစင်ထပ်လိုက်တော့ปากาฐานะสตุกะလို့ကျမတို့ရှုနေတာအဲ့ဒါဘယ်ကောင်းစင်အောက်ကလဲလို့ပြောရင်ကာမစตุกะကောင်းစင်ကြီးအောက်ကသွားနေတာအဲ့တော့ဂွင်းဆက်တွေသွားတော့မှာเนาะကာမสตุกะဆိုတော့ကံ4မျိုးတဲ့ကောင်းစင်เนี่ยကုဒါနောက်ဆုံးကောင်းစင်ဘုံဌာနကိုအကျိုးပေးတော့ကံ4ပါဆိုတော့အဲ့ဒီကံ4ပါဘာတွေလဲဆိုရိုးရိုးပဲစဉ်းစားတော့အပယ်လေးပုံမြင်တဲ့အတွက်အာကုတုကံဆက်နှစ်ပါဒါရိုးရိုးလေးပဲကာမတုဂရိခုနှစ်ပုံဖြစ်တဲ့အတွက်ကာမကုတုကံ10ပါရူပ16ပုံဖြစ်တဲ့အတွက်ရူပကုတုကံ5ပါအရူပ4ပုံဖြစ်တဲ့အတွက်အရူပကုတု4ပါဆိုတော့ခေါင်းစဉ်ရစာအလွတ်ကျကြမယ်ဆိုရင်ဘုံဌာနကိုအကျိုးပေးတဲ့ကံ4ပါတနည်းပါကဌာနစတုကကံ4ပါကိုပြောပြပါဆိုရင်အကုသိုလ်ကံ7ပါကာမကုသိုလ်ကံ10ပါရူပကုသိုလ်ကံ5ပါအရူပကုသိုလ်ကံ4ပါဆိုပြီးပါသွားပြီစဉ်းစားတတ်တဲ့သူကဆက်စဉ်းစားမယ်အဲဒါဆိုရင်အကုသိုလ်ကတော့အကုန်ရှိပြီကုသိုလ်ဆိုလို့ရှိရင်ကုသိုလ်က21ရှိတာအခုကုသိုလ်က18ပဲပါသွားတယ်ဘာကုသိုလ်တွေပဲပါသွားတာလဲဆိုရင်ကာမကုသိုလ်ရဲ့ရူပကုသိုလ်ရဲ့အရူပကုသိုလ်ရဲ့ဆိုပြီးတော့လောကီကုသိုလ်18ပဲပါသွားတယ်ဆက်စဉ်းစားနော်ကိုယ့်အကိုကွက်ရှင်ကိုမေးနေရမှာဘာကြောင့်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 ဆိုတော့ကိုယ့်ကိုမေးကိုတကယ်နားလည်သွားရင်အဲ့ဒါစကြက်စရာမလိုတော့ဘူးဒါဆိုရင်ဘယ်ကံဘယ်ကုသိုလ်ကြံ့နေလဲလောကုတ္တရာကုသိုလ်ကြံ့နေဒါဆိုရင်မေးကိုမေးလို့ရပြီလောကုတ္တရာကုသိုလ်သည်ဘုံဌာနကိုအကျိုးပေးတဲ့ကံထဲမှာဘာကြောင့်မပါနေတာလဲဆိုရင်ဒါဆက်စဉ်းစားရမယ်လောကုတ္တရာကုသိုလ်ဆိုတာမဲ့ကုသိုလ်လေ
ล้วตัวทับบดีเมตกรากามีเมนากามีเมรหัตเมอะกูบ่งทานไอ้เมสุเรโลกุตระกุตุดีบ่งทานาจีฤกูอโจไม่ไปနိုင်มุสรဆက်စင်းစားရတော့မယ်ဘုံဌာနကြီးတွေကိုဒီကံနေကအကျိုးပေးနေတယ်ဆိုတာဘာအကျိုးပေးနေတာလဲပါကကိုစဉ်းစားတော့ဌာနတော့သိပြီဌာန၄မျိုးရှိနေပြီဒါဆိုရင်ဘုံဌာနကိုအကျိုးပေးတဲ့ကံကိုပြောပါဆိုရင်အဲ့ဒီပါကဆိုတဲ့စကားလုံးကဘာအကျိုးလဲဆိုစဉ်းစားလိုက်တော့ဘာအကျိုးလဲဘုံဌာနမှာတွားနေတာဘဝအစအနေနဲ့ဆိုပဋိသင်္ဌေချိုးအဲ့ဒီဘဝမှာဖြစ်တည်သွားပြီဆိုရင်အဲ့ဒီကံမကုံမချင်းတည်နေတဲ့ကာလကြီးတစ်ခုလုံးမှာပုဒ်တိချိုးဆိုတော့ပဋိသင်္ဍေချိုးရောပုဒ်တိချိုးရောပါနေပြီဆိုတော့ပဋိသင်္ဍေပုဒ်တိကိုဖြစ်စေတဲ့ကံထဲမှာလောကုတ္တရာကုသိုလ်ဆိုတဲ့မဲ့လုံးဝမပါနိုင်စဉ်းစားကြည့်ဟုတ်တယ်လားမဲ့ဆိုတဲ့လောကုတ္တရာကုသိုလ်ရဲ့ definition ကိုစဉ်းစားရင်မဲ့ဆိုသည်မှာမကောင်းမှုကိလေသာတွေကိုမကောင်းမှုအကုသိုလ်တွေကိုအမြင့်ပြတ်ပေတတ်တတ်သောသဘောဟုတ်တယ်လားဒါဆိုရင်မဲ့ဆိုတာဘာလဲကုသိုလ်ကုသိုလ်ဆိုတာဘာလဲအကြောင်းစိတ်မဲ့ဆိုတဲ့အကြောင်းစိတ်ဒီဘာအကျိုးပေးမှာလဲအကြောင်းဆိုတဲ့ကစဉ်းစားကြည့်ကုသိုလ် definition ကိုစဉ်းစားပြန်တော့မဲ့ကမကောင်းမှုအကုသိုလ်တွေကိုအမြင့်ပြတ်ဖြစ်ပြတ်တယ်သူ definition 1 तू ကုသိုလ်ကြီးဖြစ်နေတယ်ဘာကုသိုလ်လဲလောကုတ္တရာကုသိုလ်ဆိုတာလောကုတ္တရာခဏထားကုသိုလ်ဆက်စဉ်းစားကုသိုလ်ဆိုတာဘာလဲကောင်းတဲ့သဘောအပြစ်ကင်းတဲ့သဘောကောင်းတဲ့အကျိုးကိုပေးတတ်တဲ့အကြောင်းသဘောဖြစ်နေတဲ့အတွက်မဲ့ဆိုတဲ့လောကုတ္တရာကုသိုလ်သည်ကောင်းတဲ့သဘောရှိရမယ်အပြစ်တွေကင်းနေခဲ့ရမယ်ကောင်းတဲ့အကျိုးကိုပေးရမယ်ဆိုတော့အခုကျွန်မတို့ကမဲ့ဆိုတာဟလာကုသိုလ်ဖြစ်တဲ့အတွက်ကြောင့်ကောင်းတဲ့သဘောဆိုတော့ရှင်းနေတာပေါ့ဟလာဒီမဲ့ဆိုတာကိုစဉ်းစားကြည့်မဲ့တစ်ခုဖြစ်ဖို့တကိလေသာအကုသိုလ်တွေအမြင့်ပြတ်ဖြတ်ဖို့ဆိုရင်မဲ့တစ်ခုဖြစ်ဖို့ဆိုရင်မဲ့ရဲ့အင်္ဂါအလား၈ပါးပါနေရတယ်မက်ခင်၈ပါးပါမယ်အဲ့တော့မက်ခင်၈ပါးကို apply ထပ်လုပ်ကြည့်ရင်သီလမက်ခင်က၃ပါးတမာတိမက်ခင်က၃ပါးပညာမက်ခင်က၂ပါးဖြစ်နေတဲ့အတွက်သီလမက်ခင်လို့ပြောရင်သီလဆိုတာဘာလဲကာယကံဝစီကံမှာအပြစ်ကင်းနေတဲ့သဘောတမာတိမက်ခင်ဆိုတာမနောကံမှာအပြစ်ကင်းနေတဲ့သဘောပညာမက်ခင်ဆိုတာကံ၃ပါးလုံးမှာပေါ်ရဖြစ်လာတဲ့အနုတ္တိယကိလေသာတိုင်းဖြိုနိုင်တဲ့အပြစ်ကင်းတဲ့သဘောဒါဆိုရင်ဒီမဲ့ဆိုတာတခုဖြစ်လာရင်မဲ့ရဲ့အင်္ဂါ၃ပါးမဲ့ရဲ့အင်္ဂါ၈ပါးဒါကိုသူ့နဲ့ယူလိုက်ရင်သီလသမာဓိပညာပါနေတဲ့အတွက်ကြောင့်မဲ့ဆိုတဲ့သဘောဖြစ်လာရင်ကာယကံဝစီကံမှာဖြစ်တဲ့အကုသိုလ်တွေရောမနောကံမှာဖြစ်တဲ့အကုသိုလ်တွေရောတခါအနုတ္တိယကိလေသာမှာပါဖြိုနိုင်နေဆိုအခုကျွန်တော်တို့ဟလာဗိဓမာမှာအခုကျွန်တော်တို့ကမ္မထမ်းပိုင်းရောက်နေပြီဆိုဒါကို apply ပြန်စဉ်းစားကြည့်နော်စဉ်းစားကြည့်ရင်မဲ့ဆိုတဲ့သဘောဒီဘလို့အပြစ်ကင်းတယ်လေလို့ပြောရင်သီလမဲ့ခင်၃ပါးဒီကာယကံဝစီကံမှာလွန်ကျူးတဲ့ဝိတိတ်ကမကိလေသာကိုသူကပယ်ဖြတ်နိုင်တဲ့တတိရှိတယ်။တမာရိမဲ့ခင်၃ပါးဆိုတဲ့အသည်မနောကံမှာလှုပ်ရှားထကြွားတဲ့ပြယုတ်ဌာနကိလေသာကိုပယ်ဖြတ်မှာ။ပညာမဲ့ခင်၂ပါးကြတော့တတန်တရာလောကိန်းဝင်နေတဲ့အနုတ္တိယတိုင်ဖြိုးနိုင်မယ်ဆိုတော့မဲ့ဆိုတဲ့လောကုတ္တရာကုသိုလ်ရဲ့လို့ဖြစ်လာရင်မဲ့ခင်၈ပါးဒီအမြဲတပေါင်းဒီဖြစ်သွားတယ်အမြဲတမ်းအောင်ဖြစ်သွားတဲ့အတွက်ကြောင့်မဲ့ဆိုတဲ့လောကုတ္တရာကုသိုလ်ဖြစ်လာပြီဆိုရင်သူဒီကောင်းတဲ့သဘောတွေမကဘဲနဲ့အကုသိုလ်အပြစ်တွေရောကင်းလားမကင်းဘူးလားကင်းစေတယ်ဒါအပြင်သူဒီပါလေအကျိုးကိုပေးတတ်တဲ့အကြောင်းသဘောဆိုတော့ဘာအကျိုးကိုပေးတဲ့အကြောင်းလဲဆိုရင်လောကကလွန်မြောက်တဲ့သူကိုယ်တိုင်ကမဲ့ဆိုတဲ့အတွက်လောကုတ္တရာကုသိုလ်ဆိုတဲ့အတွက်လောက၃ပါးဆိုတဲ့ကာမရူပအရူပလောက၃ပါးကနေလွန်မြောက်တဲ့သဘောလောက၃ပါးထက်ပါလွန်မြင့်မြတ်တဲ့သဘောဒါတွေပြောသွားလဲဆိုစကလုံးတွေကိုသူ့နေရာနဲ့သူတုံးသွားတာလောကုတ္တရာလို့ဘာလို့ခေါ်တယ်လဲဟုတ်တယ်လားလောက၃ပါးထက်ပါလွန်မြင့်မြတ်တဲ့ဘယ်လောကလဲကာမရောကဆိုတဲ့ကာမ၁၇ဘုံရူပလောကဆိုတဲ့ရူပ၁၆ဘုံအရူပလောကဆိုတဲ့အရူပ၄ဘုံကထက်ပါလွန်မြင့်မြတ်တယ်တနည်းအားဖြင့်လောက၃ပါးမှလွတ်မြောက်တယ်ဒါဒီလောကုတ္တရာ definition ဆိုတော့လောကုတ္တရာလောက၃ပါးမှာလွတ်ပြောက်တယ်ဆိုရင်သောတာပတိမေတ္တိလောက၃ပါးတဲကကာမလောကတဲကအပယ်လေးပုံကလွတ်သွားတာလွတ်စေနိုင်တာတဂရာဂါမိမေကကာမတုဂရိ9ဘုံမှာတစ်ချိန်နေပြီးရင် तू ကလွတ်တော်မယ်အနာဂါမိမေကကာမတုဂရိ9ဘုံလုံးကပါလွတ်သွားပြီအရဟတမေကြာရင်ရူပလောကရောအရူပလောကကလွတ်စေတယ်ဆိုတဲ့အတွက်လောကဥတ္တရာဆိုတဲ့ definition ကိုစဉ်းစားရင်လောကုတ္တရာသုတိမှာလောက၃ပါးထက်ပါလွန်မြင့်မြတ်တယ်ဆိုတော့
โลกะ3บาแท้ตาลุนเม็ดๆในญามากามกุตุရှိมั้ยรูปกุตุရှိมั้ยอรูปกุตุရှိมั้ยโลกุตระกุตุ40ရှိတယ်แท้มาโลกุตระกุตุทีกามกุตุแท้ย่อรูปกุตุแท้ย่ออรูปกุตุแท้ย่อตาลุนไม่เม็ดๆไม่หนีบุล่ะโลกะ3บาหมาก็ไม่ลุษเสียနိုင်มุล่ะဒါဆိုရင်မဲ့ဆိုတဲ့စကလုံးလောကုတ္တရာကုသိုလ်လေးကို apply ပြန်လုပ်ကြည့်လောကုတ္တရာကုသိုလ်ဆိုတာဘာကြောင့်ဒီထဲမှာမပါနေတာလဲဆိုရင်လောကုတ္တရာကုသိုလ်ဒီလောကရဲ့လဲစီတဲ့ဟာမဟုတ်ဘူး30ပုံလောကရဲ့လဲစီရင်လောကီ30ပုံလောကရဲ့လဲစီတဲ့အကြောင်းကုသိုလ်မဟုတ်ဘူး30ပုံလောကရဲ့ကလွတ်မြောက်စေတဲ့အကြောင်းဟုတ်ပြီနော်တနည်းအားဖြင့်မဲ့ဆိုတဲ့လောကုတ္တရာကုသိုလ်ဒီအကျိုးရောမပေးတတ်ဘူးလားအကုသိုလ်ဆိုဒီမှာကောင်းတဲ့သဘောအပြစ်ကင်းတဲ့သဘောကောင်းတဲ့အကျိုးကိုပေးတဲ့အကြောင်းသဘောပါဆိုရင် definition မှာပါနေတဲ့ဆိုတဲ့အတွက်ကြောင့်လောကုတ္တရာကုသိုလ်ဆိုတာကောင်းတဲ့သဘောရှိသွားပြီအပြစ်ကင်းတဲ့သဘောလည်းရှင်းသွားပြီကောင်းတဲ့အကျိုးကိုပေးတယ်ဆိုဘာကျိုးပေးတယ်လဲဒါမှဝပါကဆိုတာပါလာပြီမဲ့ရဲ့ပါကကိုပါရင်မဲ့ဒီဘုံဌာနကိုပေးတဲ့ပါကမဟုတ်ဘူးသူပေးတဲ့အကျိုးဒီဘာအကျိုးလဲဆိုရင်โพสุเรโลกุตระวิบัติကိုပဲအကျိုးပေးတယ်သဘောပါလောကီကံနေမှန်သမျှသည်သူရဲ့လောကီဝိဘတ်တွေကိုအကျိုးပေးတဲ့နေရာမှာချက်ချင်းအကျိုးပေးတာမရှိဘူးကာလခြားတယ်ဆိုပါစို့လောကီကုသိုလ်ဒီတဲမှာလောကီကုသိုလ်ဆိုရဲအကုသိုလ်လောကီကုသိုလ်လောကီကံနေတဲမှာအကုသိုလ်ရှိမယ်ကုသိုလ်တွေရှိမယ်သူတို့ဒီချက်ချင်းအကျိုးမပေးဘူးဖြစ်သွားပြီဆိုရင်လောကလောကီကုသိုလ်ထဲမှာမဟဂုတ်ကံဆိုရင်တေပြီးဒုတိယဘဝမှာအကျိုးပေးမယ်ဂရုကကံကြီးဖြစ်သွားတယ်။အကုသိုလ်အကုသိုလ်ထဲမှာမပင်စာနန္ဒရိယကံတို့နိယတမိစ္ဆာဒိဋ္ဌိကံနေကြလို့ရှိရင်တေပြီးဒုတိယဘဝမှာအဝိစီငရဲကိုသူကကြားစေတယ်။တေပြီးဒုတိယဘဝမှာတခါကြံနေတဲ့ယိုယိုအကုသိုလ်တွေယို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 ကာမကုသိုလ်တွေပေါ့နော်လောကီကပါသွားပြီတေဂရုကံဖြစ်တဲ့အတွက်ကြောင့်ဒါဆိုရင်အကုသိုလ်နဲ့ကုသိုလ်ဆိုတဲ့ကာမကံတွေကရောဆိုအကုသိုလ်နဲ့ကုသိုလ်ဆိုတဲ့ကာမကံတွေဖြစ်ပြီဟဲ့ဆိုရင်ဇော9ကြိမ်ဖြစ်တယ်သူရဲ့အကျိုးပေးပါပြောပါဆိုရင်ပထမဇောတည်ဒီမျက်မှောက်ဘဝမှာအကျိုးပေးတဲ့အတွက်အဲ့ဒီကာမကံတွေကိုပဲပထမဇောမျက်မှောက်ဘဝမှာအကျိုးပေးတာကိုပဲဒိဋ္ဌဓမ္မဝေဒနိယကံခေါ်ခဲ့တယ်ခုနတင်ခဲ့တဲ့စာတွေကို apply ပြန်လုပ်ပြတော့တခါကာမကုသိုလ်တွေအကုသိုလ်တွေကတတမဇောကကြတော့သေပြီးဒုတိယဘဝမှာအကျိုးပေးမယ်ဥပပစ္စဝေဒနိယကံအလဲဇော၅ချက်ကတတိယဘဝနဲ့နိဗ္ဗာန်မရမီအခွင့်ရတိုင်းအကျိုးပေးမယ်အပရာပရိယယကံဆိုအမြဲတမ်းအဲ့ဒါကြီးကလည်းပုံသေးကားချက်မဟုတ်ဘူးပထမဇောတွေများစွာရှိတဲ့အထဲတဲကမှဟလာဒီမျက်မှောက်ကာလမှာအကျိုးပေးစေဖို့အကြောင်းချက်တွေရှိသေးတယ်အဲ့ဒီအကျိုးပေးစေတဲ့အကြောင်းချက်ရှိနေတဲ့ပထမဇောဒေတာလင်းဒီမျက်မှောက်ဘဝမှာအကျိုးပေးမယ်အကျိုးပေးနိုင်တဲ့အခြေအနေမရှိဘူးအားနေသွားပြီးအရှိန်တတ္တိတွေမရှိဘူးဆိုရင်တော့သူဒီနောက်ဘဝမလိုက်ဘူးအဟောတိကံဖြစ်တယ်ခုသင်ခဲ့တာဒါတွေတခါတတမဇောတွေအများကြီးကုသိုလ်ကာမကုသိုလ်ပဲပြောနေတာနော်ကာမမဟဂုတ်ကုသိုလ်ကတော့တေပြီးဒုတိယဘဝမှာအကျိုးပေးမယ်ဂရုကံသူ့ဖယ်ပလိုက်တော့တခါကာမကုသိုလ်တွေတဲကမှာတေပြီးဒုတိယဘဝမှာအကျိုးပေးမှာကဥပပစ္စဝေဒနိယကံဆိုရဲတတ္တမဇောအဲ့တတ္တမဇောတို့သည်တေပြီးဒုတိယဘဝမှာအကျိုးပေးတယ်ဆိုပေမဲ့အဲ့ဒီတတ္တမဇောတွေထဲမှာလဲတေပြီးဒုတိယဘဝမှာအကျိုးပေးတဲ့တတ္တမဇောသည်ပဋိသင်္ဍေချိုးပေးရင်ပဝိသိချိုးလည်းပေးတတ်တယ်ပဋိသင်္ဍေချိုးမပေးရင်ပုတ္တိချိုးလည်းမပေးနိုင်ဘူးဆရာမြတ်တွေကတော့ပဋိသင်္ဍေချိုးပေးရင်ဟလာဒီဘဝပေါင်းများစွာမှာလေပုတ္တိချိုးပေးတယ်လို့ယူတယ်အဲ့ဒီယူစားမသိဘူးမှတ်မိသေးလားမသိဘူးမှတ်မိရဲ့နော်အဲ့ဒါလေး apply ပြန်လုပ်နေတာဒါဆိုလို့ရှိရင်ဒီတတ္တမဇောတွေထဲကပရိသန္ဓေချိုးပုတ္တိချိုးပေးနိုင်တဲ့အဲ့ဒီတတ္တမဇောတွေသည်ဟလာဥပပိစ္ဆာလို့ခေါ်ပြီးတော့ကာလလွန်သွားမယ်ဆိုပရိသန္ဓေချိုးကတော့ဘယ်နှခါပဲလို့ဆိုတခါပဲအချိုးပေးနိုင်တယ်ပုတ္တိချိုးကတော့မသိမချင်းသူအချိုးပေးမှာပေါ့ဒီဘဝတော့ဖြစ်ရမယ်မသိမချင်းဖြစ်ရမယ်အဲ့တော့တတ္တမဇောတွေတဲ့ကပရိသန္ဓေချိုးပေးတာကတော့တကံပရိသန္ဓေချိုးပေးရင်အဲ့ဒီကံကလည်းပုတ္တိချိုးဆက်ပေးမယ်တခြားတခြားတတ္တမဇောတွေကလည်းအဲ့ဒီဒုတိယဘဝမှာပဲသူချိုးပေးမယ်ဒုတိယဘဝမှာအချိုးမပေးရင်သူတဲ့ဘာတွေအကုန်လုံးပြန်ဖြစ်သွားလဲအဟောတိကံဖြစ်သွားမယ်
อเลซองาเจก็รอตริยบวานี่นิพพานมีมีสัจจาอจุไปมั้ยเบกาละเบอเฉิงสาตัมมัจเจตูอ่ะไม่ရှိတဲ့အတွက်ตู่มารอกาละล้นเน่สว่าไม่ရှိบุโตดอหละกาละล้นเน่รอตูอ่ะไม่ရှိနိုင်มุဒါပေမဲ့သူဒီလေอรหัตตเมเนี่ยตนาอาจารย์ยิ้วเปราคันไล่ยายเนาะไอ้กั่นนี่ดีแหละอโหติกั่นขึ้นနိုင်มาเลยสู้จมารุกูแก้เยตินเกเรเนาะปากกาลสตรุกอะอะกูไอ้อย่างนี่พี่รอปากฐานะออกยောက်ละปากฐานะสตรุกဖြစ်တဲ့အတွက်ကြောင့်ဘုံฐานะ4မျိုးကိုအကျိုးပေးမယ်กั่น4ပါလို့တင်လိုက်တော့ไอ้กั่น4ပါအခုရှင်းသွားပြီဒါပေမဲ့ဘာโจပေးမလဲဆိုတဲ့စကလုံးအခုတင်နေတာဘာโจပေးမလဲဘုံฐานะမှာအကျိုးပေးတဲ့နေရာမှာဘာအကျိုးပေးနိုင်ဆိုဘုံฐานะမှာဘဝအစဖြစ်စေရင်ပဋိတန်တိချိုးပေါ့အဲ့ဒီဘဝအစရောတလျှောက်လုံးသွားမယ်ဆိုရင်ပုတ္တိချိုးဆိုတော့ပဋိတန်တိပုတ္တိအကျိုးတွေရောဒါပဲလားမဟုတ်ဘူးကမ္မဇယုတ်လည်းပါအောင်မယ်ရုပ်ရှိတဲ့တတ္တဝါဆိုရင်ကမ္မဇယုတ်လည်းပါမယ်ဆိုအဲ့ဒီလိုအကျိုးပေးတဲ့ကံဒီဘာအလုတ်လုတ်တဲ့ကံလဲလို့ပြောရင်ဇနကကံဒါပဲမင်းကိုပြန်ရောက်သွားပြီဒါဆိုရင်ဒါကြောင့်ခေါင်းစဉ်လေးတစ်ခုလာရင်လေဟိုဓမ္မမိတ်ဆွေတို့ကဟိုစာသင်သားဘဝဖြစ်နေတာဟုတ်စာသင်သားဘဝဖြစ်တဲ့အတွက်ကြောင့်ဒီခေါင်းစဉ်လာရင်ဒါလေးကြက်သွားလိုက်မယ်ကြက်သွားပြီးပြီးသွားမယ်ဒါပေမဲ့ခုအတန်းနေရာဂုံတုဆောင်တန်းဖြစ်သွားပြီနော်အဲ့တော့စာလေးတစ်ခုမြင်ရင်ဒီစာကိုဒီနာပဲတွေ့ပြီးတော့ကြက်တာမဟုတ်ပဲနဲ့နည်းနည်းခုနကျွန်မပြောသလိုဒီခေါင်းစဉ်တွေ့တာနဲ့စဉ်းစားတဲ့အလေးလေးကိုနည်းနည်းလှုပ်ပြီးအဲ့ဒီလိုလှုပ်ရင်းနဲ့ကိုကစဉ်းစားတက်လာပြီးနားလေသွားပြီးဆိုရင်ရှင်းသွားပြီးဒီကိစ္စကိုအတွက်ဒါအတားအဆီးအကန့်ကွက်မရှိတော့ဘူးမိမဆိုရင်စားပဲလေစားပဲဆိုတင်မယ်ကြက်မယ်ပြီးမိသွားမှာအဲ့ဒါဆိုကိုနောက်ကိုဒီစားမပါလားဒီစားတွေတင်နေတာဘာလို့ကျင်တာလဲဆိုရင်အဲ့ဒီစားကပေးနေတဲ့ဓမ္မအတိညာဉ်တွေကိုလိုကျင်နေတာအဲ့ဒီဓမ္မအတိညာဉ်ကိုနောက်ပါသွားမယ်ဒီစားကမပါသွားဘူးဒါကြောင့်စားပျောက်ပျောက်သွားရင်ပြီးသွားမှာပဲဟုတ်တယ်လားစားကြက်ပြီးသွားရင်မိသွားမှာဒါကြောင့်ခေါင်းစဉ်လေးတစ်ခုလာပြီဆိုရင်အဲ့ဒီလိုစဉ်းစားတဲ့နီးလေးနဲ့အရင်ဆုံးကွက်ကိုစဉ်းစားပြီးတော့မှဒီစားကိုအခုဆက်တင်သွားမယ်ဆိုရှင်းသွားပြီမနေမစွေဒီကောင်းစင်ရောက်မှဒီစာတွေတွေ့တင်သွားဘာလဲမသိဘူးเนาะဟိုနောက်ကောင်းစင်တစ်ခုတွေ့တင်သွားပြီးသွားပြီဆိုတော့စာတွေပြန်ကြက်တဲ့အခါကျရင်အဆက်ဆက်ကမရှိဘူးခုအင်မတန်ခက်ခဲသောတပ်ပိညုတ်ညံတော်ရှင်တို့ရဲ့အရာတမန်ပုဂ္ဂိုလ်တွေရဲ့အရာမဟုတ်တဲ့ကံအကြောင်းတွေခုတင်နေတာเนาะကံဆိုတာဇန်နဲ့ပုဂ္ဂိုလ်တွေစဉ်းစားလို့နာလန့်လန့်မမိနိုင်တာရှိမယ်เนาะအကုန်လုံးလည်းလန့်မမိနိုင်တာတော့မဟုတ်ဘူးဒီဖျားပေးတဲ့အတိညာဉ်ပေါ်မှာဆက်ဆက်စဉ်းစားရင်တော့နည်းနည်းသဘောပေါက်လာရင်ဘာတက်တာသွားမလဲယုံမှတန်တရားกินသွားမယ်နော်ခုဖြစ်နေတာတွေအကုန်လုံးကဖျားသခင်အလိုကြမိုးနှံမင်းကြီးအလိုကြဆိုပြီးပြစ်ချတာမဟုတ်တော့အကြောင်းမရှိပဲသူကသူအချိန်တန်လို့ဖြစ်လာတာလို့ဆိုတာလည်းမဟုတ်ဘယ်အရာမဆိုဖြစ်လာတာမှန်တယ်များသည့်အကြောင်းရှိနေတာကြီးပဲအကြောင်းနဲ့အကျိုးညင်ညွတ်လို့ဒါအခုလို့ဖြစ်နေတာကြီးပဲသူ့လက်လက်လကားတက်တက်လာနေတာတခုမှမရှိဘူးအဲ့ဓမ္မမိတ်ဆွေတို့နဲ့ကျမတို့ကစုံတွေ့နေတာလည်းပါပဲလေအကြောင်းရှိလို့စုံနေတာအကြောင်းမရှိရင်စုံစရာအကြောင်းလည်းမရှိဘူးအကြောင်းရှိလို့ကုလို့တင်ခွင့်ရနေတာအကြောင်းမရှိရင်တင်ခွင့်လည်းမရဘူးဓမ္မမိတ်ဆွေကောင်းတဲ့ပုံစံနဲ့စုံစုံမကောင်းတဲ့ပုံစံနဲ့စုံစုံအကြောင်းကိုရှိနေတာအဲ့ဒီအကြောင်းတွေဒီဘာအကြောင်းတွေလဲဆိုတော့ဆက်ဆက်စဉ်းစားတတ်ရတော့မယ်ဟုတ်တယ်လားအဲ့ဒီအကြောင်းတွေကိုသိအောင်ခုသိနေတာဒါကြောင့်အဘိဓမ္မာဆိုတာအင်မတန်ကိုလေနော်ထူးခြားမြင့်မြတ်တဲ့တရားဒါကြောင့်အဘိဆိုတာတာလွန်ထူးခဲ့တဲ့ဓမ္မတရားပဲဘလောက်တောင်တာလွန်ထူးခဲ့လေတပ်ပိညုတဉဏ်ရဲ့အရာတပ်ပိညုတဉဏ်တော်ရှင်မပေါ်ဘူးဆိုရင်အဘိဓမ္မာတရားနာလို့လည်းမရအောင်ဒါကြောင့်ကိုတင်နေရတာကိုယူနေတာကိုတန်ဖို့အင်မတန်ထားရလိမ့်မယ်နော်တန်ဖို့ထားတဲ့နေရာမှာလေစာသင်္ကမှတ်တက်နော်ဒီအတန်းပြီးဒီတန်းဒီတန်းပြီးဒီတန်းဒါကြောင့်စာမောဖြည့်စရာရှိဖြည့်လိုက်မယ်ဆိုပြီးတော့အဲ့လိုတာဝန်ကျေလို့လို့မရတော့တခြားဟိုဘာသာရက်တွေမဟုတ်နေဘူးသဘောပေါက်တယ်เนาะဒါဆိုရင်ခုကျွန်မနှက်ခမ်းပြတ်တက်တော့မယ်ဒါဆိုရင်ပါကဌာနကံဆိုတော့ဌာနအရာဘုံဌာနဘုံဌာနဒီဘယ်နှမျိုးလဲအလွတ်ပြောပြီเนาะဘုံဌာန၄မျိုးမှကျွန်မတို့ဘူမိစတုတ်ကပဲပြန်စဉ်းစားရင်ဒုက္ခတိသူကတိအလိုက်၃မျိုး၄မျိုးပိုင်းတာဖြစ်တဲ့အတွက်ဒုက္ခတိအလိုက်ဆိုရင်ဒုက္ခတိအရာအပယ်၄ဘုံသူကတိအရာ၃ပိုင်းပိုင်းမယ်ဆိုတော့ကာမဒုက္ခတိ၇ဘုံရူပ16ဘုံအရူပ4ဘုံဒါဘူမိစတုတ်ကကောင်းစေအဲ့ဒီဘုံဌာနကိုအကျိုးပေးမဲ့ကံကိုပြောပါလို့ပြောရင်ဖြစ်စေတဲ့ကံဘုံဌာနကိုအကျိုးပေးတဲ့ကံကိုပြောပါဆိုရင်အကုသိုလ်ကံအတွက်ကအပယ်4ဘုံအတွက်ကအကုသိုလ်ကံ12ပါကာမဒုက္ခရိ9ဘုံအတွက်ကကာမကုသိုလ်10ပါဒါ main တော့အဲ့ဒါမေ့သွားလို့လုံးဝမရတော့ဒီဘက်ကဟာအကုသိုလ်ကံ12ပါမမေ့ရအောင်အဲ့ဒီအကုသိုလ်ကံဆိုတာဘာတွေလဲအခုသင်တော့မှာကာမကုသိုလ်ကံ၈ပါးဆိုတာဘာတွေလဲအဲ့ဒါတွေကဘယ်လိုလုပ်ရရမလဲအခုသင်ရတော့မယ်ဒါအရင်အရေးကြီးတဲ့အပိုင်းဖြစ်သွားပြီ
ตะคารูปะ16บงโกผิดเสียเดกันงารูปะกุตุกันงาบาอรูปะ4บงโกผิดเสียเดกันงาอรูปะกุตุกัน4บาဆိုပြီးတော့ဘုံဌာန4မျိုးဆိုတဲ့ဘူမိစတုကကိုဖြစ်စေသောကံ4မျိုးကိုပြောပါဆိုရင်ကြည့်ရတော့မယ်အာကုတုကံ12ပါကာမကုတုကံ10ပါရူပကုတုကံ5ပါအရူပကုတုကံ4ပါဆိုအဲ့ဒီမှာဟလာ question တစ်ခုဝင်သွားပြီအာကုတုကံကတော့ဟုတ်ပါပြီကုတုကံက21ပါရှိပါရဲ့နဲ့ဘုံဌာနကိုအကျိုးပေးတဲ့ကုတုသည်၃မျိုးပဲပါသွားတယ်လောကုတ္တရာကုတုဆိုရဲမဲ့ကုတုဘာကြောင့်မပါတယ်လဲမေးရင်ခုနကျွန်မပြောတာကိုရှင်းပြရမယ်တစ်ချက်ရပြီနော်မေးခွက်သဘောပေါက်သွားပြီနော်ဒါဆိုရင်ဘုံဌာနကိုအကျိုးပေးတဲ့ကံ၄ပါးမှာအာကုတုကံက12ပါးကာမကုတုကံက10ပါးရူပကုတုကံက5ပါးအရူပကုတုကံက4ပါးပြီးသွားပြီဤလေအထဲမှာလောကုတ္တရာကုတု၄ပါးမပါဝင်ပါဘာကြောင့်လဲလောကုတ္တရာကုသိုလ်ဆိုတာဒီဘုံဌာနတွေကိုအကျိုးမပေးဘူးလောကုတ္တရာဖြစ်တဲ့အတွက်ဘုံဌာနတွေကိုအကျိုးပေးတဲ့ကံဒီထက်လည်းတာလွန်မြင့်မြတ်တဲ့ဘုံဌာနကလည်းသူကလွတ်မြောက်စေတယ်လောကုတ္တရာကုသိုလ်သည်ဘုံဌာနတွေအကျိုးကိုဖြစ်စေတာမဟုတ်ဘူးလောကုတ္တရာကုသိုလ်ကဘာပဲဖြစ်စေတယ်လဲလောကုတ္တရာဝိဘက်ဆိုသောဖို့ကိုယ်သာဖြစ်စေတယ်ဖြစ်စေတဲ့နေရာမှာဘလို့ဖြစ်စေတယ်လဲအခုပဲလောကုတ္တရာကုသိုလ်သည်ဥပတ္တိပင်ရဲ့လို့ဖြစ်မဲ့သောတစ်ချိန်ပေါ့ပြီးရင်လောကုတ္တရာဝိဘက်ဆိုတဲ့ဖို့ကိုအကျိုးပေးသွားတယ်မန္တပုဂ္ဂိုလ်ဆိုရင်ဖို့သောနှစ်ချိန်ဒိဋ္ဌပုဂ္ဂိုလ်ဆိုရင်ဖို့သောသုံးချိန်လောကုတ္တရာကုသိုလ်ဆိုတဲ့မဲ့နဲ့လောကုတ္တရာဝိဘက်ဆိုတဲ့ဖို့ရဲ့ကြားမှာခဏငယ်တစ်ချက်တောင်မှမချားတဲ့အတွေ့ဒါသည်အကာလိကဓမ္မပဲအကာလိကောဆိုတာပဲကာလမချာအကျိုးပေးတော့ကံဒီလောကုတ္တရာကံအခုဘုံဌာနကိုအကျိုးပေးတာကြတော့ဘာကျိုးပေးတာလဲဆက်စဉ်းစားလိုက်တော့ပဋိသင်္ဍေကျိုးပေါ့အဲ့တော့ပဋိသင်္ဍေကျိုးပေးပြီဆိုတဲ့အခါပဋိသင်္ဍေကျိုးပဲလားဆိုမဟုတ်သေးဘူးအဲ့ဒီဘုံဌာနမှာပဋိသင်္ဍေပြီးရင်ပဋိသင်္ဍေကျိုးဆိုပဋိသင်္ဍေစိတ်ကဒစိတ်သေးပဲဖြစ်သွားမှာလေပဋိသင်္ဍေစိတ်ဒီတစ်ချိန်ပဲလေပဋိသင်္ဍေဆိုတာတစ်ချိန်ပဲဟုတ်တယ်လားပရိသန္တိစိတ်ဆိုတာဥပတ္တိပင်ဆိုပြီးသွားပြီ။ဒါဆိုပရိသန္တိဂျိုးပဲဆိုအဲ့ဒါပဲဖြစ်သွားမှာပေါ့။ဘယ်ဟုတ်မလဲ။ကံရှိနေသေးသူရဲ့ရတာတဲ့ဘဝကြီးကိုတည်ထက်အောင်စောင့်ရှောက်နေမယ်။ဟလာဘဝင်ကိစ္စလည်းတက်အောင်မှာဆိုတော့ပုတိဂျိုးတွေလာအောင်မှာ။အဲ့ဒီကံကုံသွားရင်တော့တည်သွားတဲ့သုတိဆိုတာဝင်မယ်ဆိုတော့အဲ့ဒီဘုံဌာနကိုအကျိုးပေးတဲ့ကံဒီဘာအနေနဲ့သွားဆိုတော့ဘဝတစ်ခုလုံးပရိသန္တိကနေစပြီးတော့သုတိတိုင်အောင်အကျိုးပေးတော့မှာ။ဒါဆိုရင်ပရိသန္တိမှာအချိန်မှာအကျိုးပေးတာကိုဟလာပရိသန္တိဂျိုးပေါ့ပရိသန္တိနောက်ပိုင်းဘဝင်ကနေပြီးတော့သုတိတိုင်အောင်ကိုပဝတိဂျိုးလို့သုံးမှာဆိုတော့ပရိသန္တိမှာလဲဒီကုသိုလ်အကုသိုလ်ကံရဲ့အကျိုးဝိဘက်ဒီအကုသိုလ်ကံဆိုတာခုနအကုသိုလ်ကံဆိုရင်အကုသလဝိဘက်ခုနပါရှိမယ်အကုသလဝိဘက်ဒီပရိသန္တိဂျိုးပေးရင်ပရိအကုသလဝိဘက်စိတ်ခုနပါတဲ့အကုသလဝိဘက်ဥပေက္ခတန္တိရဏဒီအပေလေးပုံသားတို့ရဲ့ပရိသန္တိစိတ်အလားပဝတိဂျိုးကိုပြောပါဆိုရင်အာကုတလဝိဘက်စိတ်ခုနှစ်ပါဆိုအဲ့ဒီအကြောင်းကအခုဒီမှာအရန်ရေးကြည့်သွားပြီတခါကာမကုသိုလ်ကံဒီဘယ်ဘုံကိုအကျိုးပေးမှာလဲကာမတုက္ကရိခုနှစ်ဘုံကိုဘာအကျိုးပေးမှာလဲပဋိသင်္ဍေဂျိုးရောပုတ္တိဂျိုးရောဆိုတော့ပဋိသင်္ဍေဂျိုးဆိုရင်ကာမတုက္ကရိခုနှစ်ဘုံသားတို့ရဲ့ပဋိသင်္ဍေကိုပြောရင်ဟလာအာဟိကုတလဝိဘက်ဥတ္တိတ္တကေမဟာဝိဘက်ရှိကေဆို၉ပါပုတ္တိဂျိုးပြောပါဆိုရင်အာဟေကုတလဝိဘက်စိတ်10ပါးရောမာဝိဘက်စိတ်10ပါးရော16ပါးတရားတွေအရေးကြီးပြီသဘောပေါက်ပြီနော်တခါရူပကုတုကံ5ပါးသည်ဘာဂျိုးပေးမလဲရူပဝိဘက်5ပါးဟုတ်တယ်လားပရိဘုံပရိသန္တိဂျိုးပြောပါဆိုလဲရူပဝိဘက်5ပါးပုတ္တိဂျိုးကလည်းရူပဝိဘက်5ပါးပဲဆိုတော့ဒါဘာမှမဆန်းဘူးအရူပကုတု4ပါးသည်ဘယ်ဘုံမှာလဲအရူပ4ဘုံမှာပရိသန္တိဂျိုးပေးရင်အရူပဝိဘက်၄ပါးအရူပကုသိုလ်သည်အရူပဝိဘက်၄ပါးပုတ္တိချိုကလည်းအရူပဝိဘက်၄ပါးဆိုတော့အဲ့ဒါအိတ်မထူးပဲနဲ့အခုကျမတို့ထူးခြားချက်တွေဝင်နေတာဘာတွေပဲလဲဆိုတော့ကာမကံတွေမှာပြဿနာဝင်သွားတာရူပကံအိတ်ရှင်းတယ်ပထမဇံကုသိုလ်ဆိုရင်ပထမဇံဝိဘက်ဒုတိယဇံတတိယဇံကုသိုလ်ဆိုရင်ဒုတိယဇံတတိယဇံဝိဘက်မှတ်မိလားမသိဘူးမှတ်မိလားမသိဘူးဟုတ်ပြီနော်ပထမဇံ၃ဘုံသားတို့ဒီပတိတန်ဒီစတုကမှာသင်ခဲ့ရတယ်လေပထမဇံ၃ဘုံသားတို့သည်ဗြဟ္မဘုံ၂၀ကိုကြက်ခဲ့ရတယ်လေပထမဇံ၃ဘုံသားတို့သည်ပထမဇံဝိဘက်စိတ်ဖြင့်ပရိသန္တိနေကြ၏
ดุริยาสันต้องมองนารูดีดุริยาสันดุริยาสันวิเวสิพิปติดันดีนิจายมันมีลาเลมติบาอุปยสุปยานี่ละดุริยาสันต้องมองนารูดีสโรธาสันวิเวสิพิปติดันดีนิจายมันมีเนาะสโรธาสันคนละพงเจเนสโรธาสันคนละพงมาวิหะโพเนโตดาวะตังอาพงดารูดีปิสเมสันวิเวสิพิปติดันดีนิจายอัตเนยตะพงดีนั้นอะอัตเนยตะพงดีสิวิดาเนวะกะกะละยุปริตันติภิณีจาอิอากาบงธารุติอากาวิเวสิภิปริตันติณีจาอิวิญญาณอากัยนิวะธาริจက်ခဲ့ရတာမဟုတ်ဘူးလားဒါဆိုလို့ရှင်ရှင်းရှင်းလေးပဲသူကကာမကံမှာပဲပြဿနာပရိသတ်တွေချိုးပုတ်တိချိုးတွေမှာရောနေတာအဲ့တော့အဲ့ဒီအကြောင်းကိုသင်ရတော့မှာเนาะအဲ့ဒါဆိုရင်ခုခေါင်းစဉ်လေးကိုပြန်စဉ်းစားလိုက်ရင်ပါကဌာနစတုကအကျိုးပေးရဘုံဌာနနဲ့ဆက်တော့ကံ၄ပါးလို့သုံးရင်အဲ့ဒီမှာဘုံဌာနအရာကဘုံဌာနအရာကကျမတို့ကပြန်ကြည့်ဘုံဌာနအရာကဘာလဲလို့ပြောရင်30ဘုံဌာနဘယ်နှပိုင်းပိုင်းမလဲ4ပိုင်းပိုင်းမယ်အဲ့ဒါကိုအကျိုးပေးမယ်ပါကအနေနဲ့စဉ်းစားမယ်ဆိုရင်ပါကအရာအကျိုးပေးမယ်ကံဒီဘယ်ကံနေလဲလို့ပြောတဲ့အခါပါကဌာနစတုကဆိုကံ4ပါးဖြစ်တဲ့အတွက်ကြောင့်ဘယ်ကံဒီလဲလို့အခုကျမတို့စဉ်းစားမယ်ဒါကြောင့်ဘုံဌာနနဲ့ဘုံဌာနနဲ့စတဲ့ကံ၄ပါးမှာဘာလဲဆိုတော့အကျိုးပေးရာဆိုတဲ့စကားလုံးလေးပါလာတယ်။အဲ့တော့အကျိုးပေးရာဆိုတဲ့ကမှာဘာကျိုးလဲဆိုတာစဉ်းစားရင်ခေါင်းစဉ်လေးအနေနဲ့ဒီပေါ်မှာကိုယ့်အကိုမှတ်ထားရင်ပဋိတန်တိချိုးပဋိတန်တိချိုးပါမယ်။နောက်ဘာပါအောင်မလဲ။ပဝတိချိုးပါမယ်။ဒါဆိုရင်ပဋိတန်တိပဝတိချိုးတွေမှာမှဟာဒီဘုံဌာနတွေမှာယုတ်ကြီးတက်တက်ရှိတဲ့ဘုံဆိုရင်ပဋိတန်တိပဝတိအခါမှာနံဆိုတဲ့ဝိဘက်မလာဘဲနဲ့ကမ္မဇာယုတ်တစ်မျိုးပဲလာမယ်ကျွန်မပြောနေတာသဘောပေါက်သလားမသိအဲ့ဒီဘုံဌာနကိုမြင်ရောမြင်လားမသိဘူးဓမ္မမိတ်ဆွေများစဉ်းစားနည်းကိုသင်နေတာဓမ္မမိတ်ဆွေတို့စဉ်းရောစဉ်းစားတတ်လားလဲမသိအဲ့ဒီဘုံဌာနလို့ပြောရင်အဲ့ဘုံဌာနတွေမှာနော်ဒါအပယ်၄ဘုံရှိမယ်ကာမတုဂရိ9ဘုံရှိမယ်ရူပ16ဘုံရှိမယ်အရူပ4ဘုံရှိမယ်အဲ့ဒီဘုံဌာနကိုဖြစ်စေတဲ့ကံ၄ပါးမှာအပယ်၄ဘုံကိုဖြစ်စေတာအကုတ္တကံ12ပါးကာမတုဂရိ9ဘုံကိုဖြစ်စေမှာကာမကုတ္တကံ10ပါးရူပ16ဘုံကိုဖြစ်စေမှာရူပကုတ္တကံ4ပါး5ပါးအရူပ4ကုတ္တ4ဘုံကိုဖြစ်စေတာအရူပကုတ္တကံ4ပါးအဲ့ဒါဒီဘာတွေအကျိုးဘာကျိုးတွေကိုဖြစ်စေမှာလဲလို့ပြောတဲ့အခါမှာအဲ့ဒီဘုံဌာနတွေမှာဒီကံတွေဒီဘာကျိုးတွေဖြစ်စေမလဲလို့ကြည့်ရင်သူကပဋိတန်တွေကျိုးလဲဖြစ်နိုင်တယ်ပဝတိကျိုးလဲဖြစ်နိုင်တယ်ဒါကိုပဲစာလို့ပြောရင်ပဋိတန်တွေပဝတိဝိဘက်လို့ပြောတဲ့အတွက်ဒါဒီနံလေးနံကိုဖြစ်စေတာပြီးရင်ဘာတဲ့လဲကတ္တတာယုတ်ကတ္တတာယုတ်ဆိုတဲ့အတွက်ကြောင့်ဒါကပါလေယုတ်ဒါဆိုရင်အဲ့ဒီဘုံဌာနကိုအကျိုးပေးမယ်အဲ့ဒီကံလေးမျိုးဒီဘာကျိုးတွေပေးမလဲဆိုအကျိုးကိုစဉ်းစားတော့ပဋိတန်တွေကျိုးလဲဖြစ်နိုင်တယ်ပဝတ္တိအကျိုးတွေလဲဖြစ်နိုင်တယ်အဲ့တော့ပဋိတန်တွေဝိဘက်ပဝတ္တိဝိဘက်ဆိုတဲ့ကနံအကျိုးပြီးရင်ဒါပဲလားမဟုတ်ဘူးကံနေဒီနေရာတွေကကံနေဖြစ်နေတဲ့အတွက်ကံကြောင့်ဖြစ်တဲ့ကံမဇယုတ်ဆိုတဲ့ကတ္တတာယုတ်လဲဖြစ်စေတယ်ဒါဆိုရင်ပဋိတန်တွေပဝတိဝိဘက်ကတ္တတာယုတ်ကိုဖြစ်စေတဲ့ဟဲ့ဒီအာကုတုကံကာမကုတုကံရူပကုတုကံအရူပကုတုကံဆိုတဲ့အဲ့ဒီကံနေသည်ဘယ်ကံပေါင်းဘလောက်လဲလို့ပြောရင်အာကုတုက12လောကီကုတုက18ဆိုတော့29ပါ29ပါတော့အဲ့ဒီကံနေသည်ပရိသန္တိဂျိုးရောပုတိဂျိုးရောကံကတ္တတာယုတ်ကိုဘာလို့တာဖြစ်စေတဲ့အလုတ်ကိုလုပ်နေတာဆိုတော့အလုတ်ဆိုတော့ကိစ္စဖြစ်သွားပြီဖြစ်စေခြင်းလုပ်ငန်းဆောင်ရွက်တယ်ဆိုတဲ့ကသူဒီဘာလုပ်ငန်းဆောင်ရွက်တာလဲဆက်စင်းစားတော့တင်ထားတဲ့အထဲမှာဇနကအလုတ်ကိုဆောင်ရွက်တဲ့အတွက်ဟရိကံဒီဒီအဲ့ဒီဘုံဌာနတွေမှာပဋိတန်တွေပုဒ်တိဝိဘက်ကတ္တတာယုတ်ကိုဖြစ်စေတဲ့ဇနကအလုတ်ကိုဆောင်ရွက်တဲ့အတွက်ကြောင့်ဒါကိုဇနကကံဖြစ်စေခြင်းလုပ်ငန်းဆောင်ရွက်တာလို့ပြောလို့မရဘူးလားရှေ့စာတွေကိုစဉ်းစားတာ
เราพิเศษเจนลูกสังเวียดเนียมาที่บัวดีปีกเดบัวก็เปลือยเสดุริยาบัวพี่นี่เก่งอะไรเสนกันลูกพิเศษเลยกันดีกาลานี่เนี่ยเปลือยดุริยาบัวมาพี่เดอจวดดาดีอุปาปิสาวิเดนียกันบ่กาลาเปลือยอุปาปิสากิสาจวดก็เปลือยเสนกันยินลามดีอูอาจูบีบัวเล่เจนเนี่ยเปลือยไม่สวยอะไรดีบัวออกพิเศษเมื่ออุปาปิสาวรณียกันเยฮัลโหลอะไรเจนเปียวรู้สิตีกันนี้มาธรรมะว่ากรุกันเลยพิเศษไหนนะบ่กรุกันกันเลยพิเศษพญามาบงสรกรุกันกันยอมพิเศษไหนมึงล่ะดีพญามาบงนี่พิเศษกันอะไรกันดีบาเลยจมารุกรุกันกันยิพิเศษมาบ่อะเป็ดีมารูปัสชาบุอรูปัสลีบงพิเศษเดดีเมฆกุกุดูสิตัวกรุกันยิพิเศษมาบ่จำรู้ว่าอะไรจริงเนี่ยเส้นสามเอ็มส่วนแต่ค่ะเบลีบุญเนี่ยมามาอวิสิตันพิเศษเอ็มส่วนอะไรอากุดูกันเส้นเนปาร์เรียปิสานันทรียาครูกาโอมพิเศษไหนมึงล่ะโอ้ถ้าส่วนเจนี่เรียบาจำเลยยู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 กามากุดูเย่น้อยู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 กามากุดูเย่ยูยูอารูบากุดูริจำยูยูอากุดูริจำอะไรฮาริอาจารอเบกันนี่พิเศษไหนเดลีตีกันนี่มากับพี่รอพี่ตัวเดียวอาตันกันเลยพี่นายเนี่ยอาศัยนกันเลยพี่นายเดียวถ้ามาโมเลยอาไม่ใช่บ้าไม่ใช่กระดาษดาวมาพี่นายมึงละอาไม่ใช่บ้าไม่ใช่กระดาษดาวเลยมาบารีบานายเดียวสู้ยี่อะไรปีกเดียวบอกว่ามาแต่ไม่ยันลูกดาวเลยพี่นายเนี่ยโอ้อัปราบริยาญาเลยพี่นายสุดถ้าอัปไลน์อัปไลน์อัปไลน์ลูกใครนี่ละอันนั้นมากูจะแก่นานเลยละแกไม่ใช่ยานานเลยแต่ละสุดอะไรตีอ่ะอะไรลูกเส้นซ่าเส้นซ่าไปลูกเชี่ยอะไรแต่มาติงกับป้าสุราวิตเถอะอะไรลูกเส้นซ่าไปลูกเชี่ยกูน้ำเลยเด็กกูไปสูนี่เด็กเอาไว้ซ่าสุราป้าป้าไปลูกน้องสงจันทร์เส้นถอดออกมาน้องจิสุโรชิมีสวาพี่อ่ะลองดูลูกสาธิตปารมีขี้ดิพี่ลาจาริตุเรียอะไรลูกเส้นซ่าเส้นซ่าลาไปลูกยันเส้นเดียร์ยันลาไปลูกน้องสงพี่อ่ะพี่เด็กบอกว่าจ้าอะกงลงไปสู้ไม่ใช่เลยทุ่นพ่อไปรอตีตัวเลยลงส่งตีเลยแต่เป็นยูดานยังอยู่ยาวตัวเราไม่หอบพูดละแล้วถ้าสมมติว่าไม่ใช่เราอะไรเส้นนี้ก็ลูกพิเศษเลยสัตว์ตัวเป่ายิงพาเรียวตีอารมณ์เลยสิกูจะมารู้ว่าตีเนี่ยนี่ยามาปฏิทันเดียวปวดดีวิบเป็นนั่นเดียวเลยพิเศษเลยก็แต่ดาวกูเลยพิเศษเลยสัตว์ที่สาลีชาวก่อนนั่นอยู่สิเลยแต่ว่าจะพยนี่เราไม่หอบพูดละโอเคละถ้าสมมติที่ต้องเส้นเนี่ยจะบ่งเดียมาโยกอนันยศีราเป็นบงศีเดลีนะสัจสินสารีโยกอนันยศีเดบงส่วนปฏิทันเดียวบุตรวิจูจูโยกัตตาโยกที่เอาใจเรามาถ้าส่วนต้องเส้นเนี่ยจะบงเนี่ยมาโยกอนันยศีเดบงดีเป็นบงเลยลูกจะมาว่าจริงเออโยกอนันยศีเดบงกูพาลูกต้องเดลีลูกเบี้ยจะมาว่าเป็นสะวกาละบงสารีกงลงสู้วิโรละโยตมะมุยละปิสาวกาลาโพถ้าส่วนโยกุบาลุปิสาปิสาสุรังาวกาลาสวาคันดาถ้าส่วนคันนางาบาสีเดบงสุเรนิยามาโยคันนากะดบานังคันนากะลีบาหกละหกละมันมีเนาะโยคันนาดบากะรูเบคันดานังคันนาลีบากะสิกาวิญญาณเนี่ยขันธ์สิทธิ์ติกาเวทนาสิทธิ์ติกาเวทนาขันธ์ติญญาสิทธิ์ติกาติญญาขันธ์จวนสิทธิ์ติ50กาติงคาระขันธ์ဆိုတော့အဲ့ဒါလေကိုယ်ကတကယ်ဟဲ့လားပိစဝောကာရဆိုရင်စကလုံးကိုနားလေနေရလားစာတစ်ခုလေးလိုက်နားလေတယ်ကိုကျမပြောတယ်လို့ပြောတတ်တယ်ဟဲ့လားပိစဝောဆိုတာပိစကငါဝောကာရကခန္ဓာပိစဝောကာရဆိုတာဟဲ့လားခန္ဓာ5ပါးရှိတာဆိုအဲ့ဒီနောက်မှာမရက်နဲ့ဘာခန္ဓာတွေပါလေဆိုရုပ်ခန္ဓာကတပါးပါလေရူပခန္ဓာနာမ်ခန္ဓာဘယ်နှပါလေစဉ်းစားမှာ၄ပါးနာမ်ခန္ဓာ၄ပါးကိုငါသိနေသလားနာမ်ခန္ဓာ၄ပါးဆိုနာမ်လို့ပြောရင်စိတ်နဲ့စိတ်တသိပဲကောက်ရမှာစိတ်ဆိုရင်ဝိညာဉ်နဲ့ခန္ဓာငါသိတယ်စိတ်တသိဆိုရင်52ပါးစိတ်တသိ52ပါးတွေကဝေဒနာစိတ်တသိကဝေဒနာခန္ဓာတိညာစိတ်တသိကတိညာခန္ဓာကျွေးစိတ်တသိ50ရာသင်္ခါရခန္ဓာဆိုရင်ဟောငါသည်နံခန္ဓာ၄ပါးလဲငါသိတယ်အဲ့တော့ပိစဝကာရဘုံဆိုရင်ယုတ်ကောနံရောရှိတဲ့ဘုံဆိုတာကိုသိသွားပြီဟုတ်တယ်လားဒါဆိုရင်ယုတ်ကောနံရောရှိတဲ့ဘုံကပိစဝကာရတချို့နေရာတွေကြာလို့ရှိရင်တချို့ဘုံဌာနတွေကနံကြီးတက်တက်ပဲရှိတယ်ယုတ်
ม่สิบุสุยนั่งจีตัดเด็บสิเดสอนั่งสุยขานาเป็นบาลีลีบาสุยไอ้นั่งจีตัดเด็บสิเดบงบาลุตรงเลยสัตตุวกาลาภูถ้าสุยสัตตุวกาลาภูสุยนั่งขานาลีบาเป็นสิเมเขาบินนอตข้าแต่ชุดพงทานาริจายนนั่นไม่ใช่เป็นบาเป็นสิเลยยกจีเป็นสิเดนั่นลงว่าไม่ใช่ยินยกขนาดบาเป็นสิเดด้วยเราพาลุตรงเลยเอกาวกาลาพงสุยนฮาริพงทานาต้องเส้นจะบูมาเปรีบูกามาดุกรีคนบูรูบาเสชาวบูอารูบาลีบูนุจมารุสูนิกเก็บีอันนี้เทมามาโยจีเตเตสิเดพงดีเอกาวกาลาดีเบพงเลยลูกจีโยจีเตเตสิเดพงดีที่รูปะสัจชาวพงเดียกามาเปียวอยู่เลยอันนี้รูปะสัจชาวพงเดียกามาเปียวพงอยู่มาเลยอาติเนี่ยแต่พงอยู่มาถ้าส่วนเอกาวกาลาส่วนเป็นพงเลยลูกจีอาติเนี่ยแต่พงพี่เด็กจีอาติเนี่ยแต่เป็นพงเลยจะพงส่วนต้องเส้นเนี่ยจะพงวกาลาเนี่ยพี่ยิ่งยูจีเตเตสิยังอาติเนี่ยแต่พงนันจีเตเตสิระสู้วกาลาส่วนนันจีเตเตสิเดพงอ่ะเปย์พงเลยลูกจีไรนันจีเตเตสิเดพงที่อารูปะลีพงเข้าละอารูปะลีพงจะมาเจอเราหน้าเลนี่ละไล่กูวิโรดเนียละละไล่เส้นสายอยู่ในย่านี้มันเนาะไล่กูนี่เลยสุริยะอะไรตีมหกุศลกว่ากูตีอ่ะไล่กูนี่อะไรเส้นที่เนาะเส้นมาเจอนี่ละบาลีสักกูตีเนี่ยถ้าเส้นนี่แต่ค่ะปีศาจวกาลาลูกเจอยังคู่เจอตัวเด็กต้องเส้นเนี่ยจะพงเนี่ยกับเปียเลยลูกจีไลน์ปีศาจวกาลาพงที่มาเปรีบูกามาตุกรีคนนั้นบูคุณน่ะก็รูปะเสชาวบูเนี่ยก็เดี๋ยวนี้ต่างก็กงด้วยวิสุโรเจนีเรสังอาบูเข้าใจไหมถ้าส่วนเป็นสาวกาลาทีเป็นบูเลยรูปย่อยกามาค่ะเสดบูเปรีบูเนี่ยกามาตุกรีป้าด้วยมีรูปะก็เดี๋ยวนี้ต่างจีเนี่ยรูปะสังอาบูส่วนเป็นสาวกาลาทีเนสชาวบูสามเดือนเดียวกางเสงอุตินี่ละนั่นแหละล่ะไอ้ที่กางเสงอันนี้กางเสงเราที่มาเสียบีรอเสียสารีก็ลงเปลี่ยนเทียร์ไอ้ละมันงาสิมันงาติงเอรารีนั่นเลยแค่ยี่ล่ะนนิมุสุดว่าไม่สุดมันไม่มีไหนนั่นลุดออกจากลุยาเลยไม่ตัวมาเลยแต่พอบอกเรนน้องเกิดท่าสุยไอ้ที่ที่จะกลับไปสุดพาบีโอจินี่ละเลยสุยที่พงทานาดีกูฐานะสุเรพงฐานะริปากะสุเรอโจปิเมกันกันนี่เนี่ยပြောရင်တော့ပါကဌာနကံဟိဆိုရင်ဒီဟာပဲဘာမဲ့ဘာဂျိုးပေးမှာလဲဆိုရင်အโจကြည့်ပဋိတန်တိဂျိုးရောပိုတိဂျိုးရောနံအโจလဲပါမယ်ကတ္တတာယုတ်ဆိုရဲယုတ်အโจလဲပါမယ်ဆိုရင်ဘဲဘုံနေမှာဘဲအโจတွေပေးမလဲလို့စဉ်းစားရင်เอกဝောကာရဆိုရဲအတိညာတ်ဘုံမှာပဋိတန်တိစိတ်ပဝတိစိတ်တွေမှာမရှိတာปริตันนี่อโจษัยปุฏิอโจษัยดีมาไม่ရှင်อติญญตะบုံมาบาผิดสิมะเลยสุ่ยกัตตัตตายุสุเถกัมมสายุตะမျိုးเวผิดสิมาဟုတ်ล่ะบาลุเลย तू อ่ะยุจีเวย तू อ่ะရှိနေခဲ့တာမဟုတ်ล่ะยุจีเวရှိနေတဲ့အတွက်ကြောင့်ဒီနေရာနေစဉ်းစားပြန်นะเนาะဒီမှာปริตันนี่วิเวဆိုတဲ့นันเยกัตตัตตายุคဆိုတာဖြစ်စေမယ်စေနကကံဆိုဒီမှာပဋိသင်္ဍိပဝတိဝိဘက်ကတ္တတာယုတ်ကိုဖြစ်စေတော့ကုသိုလ်အကုသိုလ်စေတနာတိစေနကကံမိဤဆိုတော့ဒီဘုံဌာနမှာဘာဂျိုးဘာဖြစ်စေမှာလဲပဋိသင်္ဍိဂျိုးလည်းဖြစ်နိုင်တယ်ပဝတိဂျိုးလည်းဖြစ်နိုင်တယ်ကတ္တတာယုတ်ကိုလည်းဖြစ်စေတဲ့ကံဒီကံကဒီကံ၄အကြောင်းသိနေမှာအဲ့မှာဖြစ်စေတဲ့နေရာမှာအတိညာတ်ဘုံကြရင်ပဋိသင်္ဍိပဝတိဝိဘက်ဆိုရနံလုံးဝမဖြစ်နိုင်ဘာပဲဖြစ်မယ်ကတ္တတာယုတ်သဘောပေါက်နေလားဒါဆိုရင်အတိညာတ္တမှာကြာရင်ဘာပဲဖြစ်စေမယ်အတိညာတ္တမှာဖြစ်စေတဲ့ဇနကကံကယုတ်ကြီးတက်တက်ရှိနေတာဖြစ်တဲ့အတွက်ကတ္တတာယုတ်တစ်မျိုးပဲလာလိမ့်မယ်တခါအရူပ၄ဘုံမှာကြာတော့အရူပ၄ဘုံကိုဖြစ်စေမယ်ဇတဲ့ဇနကကံဒီဆိုကြည့်ရင်ပဋိတန်ဒီဘောဓိဝိဘေကတ္တတာယုတ်ကိုဖြစ်စေတော့တဲ့မှာအရူပ၄ဘုံဆိုရုပ်မှာမရှိတော့ဘာပဲဖြစ်စေမှာလဲပ
ปฏิตันทีเนี่ยปุติวิเบอโจสุเรนันตมิวเวลารมกระดาษยุมาเปล่าแต่จังทีนี้มาสะดุวกาลาสุเรอรูปะลีบงจาลุสิพิเศษเดเทกากระดาษยุกุมาเปล่าเวเนบาเวพิเศษมาเลยปฏิตันทีเยปวติวิเบสุเรนันอโจเวลาลิเมทีอาอติญญาตจารอโยจีตะเตเพศีเดอตเวปฏิตันติโพธิวิเบมลาเวเนบาเวลามะกัตตัตตายุคสุเรกัมมสายุคตะမျိုးเวตวาลิเมนาเลเรเนาะตะคาเสมปิสวะกาลา26บงสุเรหะ26บงสุเรกามะ17บงเนรูปะ16บงจารอตุติยุคกอนันยอชื่อเนราဖြစ်เดอตเวตู้จะเห็นเนาะตู้เยสนกะกันဖြစ်เสียเดกันที่บาริဖြစ်เสียနိုင်เลยส่วนปฏิตันติปวติวิเบสุเรนันอโจโยกัตตตายุสุเดยุอโจโยยะมะละไม่ยอมล่ะถ้าส่วนปิสวกาละ26บ่มมาရှိเดสนกะกันที่บาโหลงงานส่งเลยปฏิตันติปวติวิเบกัตตตายุကိုဖြစ်เสียอรูปะ4บงအတွက်ဇနကကံကပฏิတန်ဒီပဝတိဝိဘက်ကိုပဲဖြစ်စေတယ်။အတိညတ်ဘုံကြတော့ကတ္တတာယုတ်တစ်မျိုးတည်းဖြစ်စေတယ်။ရှုပ်သွားလားလည်းမသိဘူး။လိုက်နိုင်တယ်နော်။ဒါဆိုအဲ့ဒီလို idea နဲ့စဉ်းစားသွားပြီဆိုတော့မှအခုကျမတို့ကအဲ့ဒီကတ္တတာယုတ်တွေနဲ့စိုင်းနာတွေအပိုင်းတွေအကြောင်းသင်တာကြတော့ဘာပိုင်းလာတော့မလဲဆိုရင်ယုတ်ပိုင်းမှာအဲ့ဒါရှင်းတော့မယ်။အခုနံပိုင်းမှာတော့ဘာပဲစဉ်းစားတော့မလဲ။ပฏิတန်ဒီပဝတိวิเบเบဖြစ်စေတယ်ဒါကြောင့်ကျမတို့ကဘာလို့ဆိုခဲ့ရလဲဆိုရင်ကျမတို့ဆိုခဲ့ရတယ်လေပฏิတန်ဒီအနေနဲ့ပြောပါဆိုရင်ကာမ၁၇ဘုံသားတို့ရဲ့ပฏิတန်ကာမ၁၇ဘုံသားတို့ဒီပฏิတန်ဒီဂျိုးလဲရှိခုဒီကောင်းစင်သွားနေတာเนาะကာမ၁၇ဘုံသားတို့ဒီเนาะဒီမှာကာမ၁၇ဘုံသားတို့ဒီပฏิတန်ဒီဂျိုးလဲရှိနိုင်တယ်ပဝတိဂျိုးလဲရှိနိုင်တယ်နောက်ဘာလဲလောက်အောင်မလဲကတ္တတာယုတ်လဲရှိနိုင်တယ်ကိုအဲ့ဒီအထဲမှာကတ္တတာယုတ်ဆိုရဲကမ္မဇာယုတ်အကြောင်းကိုတော့ယုတ်ပိုင်းကြရင်သင်မယ်အခုဒီမှာဒါပဲစဉ်းစားတော့မယ်ပฏิတန်ဒီဂျိုးနဲ့ပိုတိဂျိုးမှာကာမ၁၇ဘုံသားတို့ရဲ့ပฏิတန်ဒီဂျိုးကိုပြောပါဆိုရင်ကာမ၁၇ဘုံသားတို့ရဲ့ပฏิတန်ဒီမှာအပယ်ဆိုရင်အကုတလဝိဘေဥတ္တတေကာမတုဂရိ9ဘုံဆိုရင်အာဟေကုတလဝိဘေဥတ္တတေနဲ့မဟာဝိဘေရှိပိုတိဂျိုးကိုပြောပါဆိုလို့ရှိရင်ကာမ၁၇ဘုံဖြစ်တဲ့အတွက်อากุตละวิเวกขนเลยปาเมอาเหกุตละวิเวกชิเลยปาเมมหาวิเวกชิเลยปาไอ้ข้องสินออกไหนกูจะมาเสร็จตัวรอมากัตตัตตายุคอาจารย์ไม่เปียวได้เบยจ้ามาล่ะยุคปั้นจ้ามาดีมาเสี่ยมาฤเลยปาลูกเนาะซินซานี่ตื่นเนี่ยอะกูตั้วนี่ได้อภิธรรมาตั้วนี่ได้อโจอ่ะไอ้จังตั้วนี่แล้วกัตตัตตายุคก็ผิดเสียได้เว้ยตื่นกัตตัตตายุคสุดแล้วกัมมะซายุคดีอ่ะบาฤเลยสุดแล้วอปายดีมาลงอ่ะไม่ตั้วไม่ถี่ตะคาเสร็จมั้ยအရူပ၄ဘုံလို့ပြောလိုက်ပြီအရူပ၄ဘုံကနံကြီးတက်တက်ရှိတဲ့အတွက် तू ကဘာတွေဖြစ်စေမလဲပฏิတန်တွေလည်းရှိမယ်ပဝတိဝိဘက်တွေလည်းရှိမယ်ဆိုအရူပ၄ဘုံမှာပฏิတန်တွေစိတ်ကဘာတွေရှိမလဲအရူပဝိဘက်စိတ်၄ပါပေါ့ပဝတိကလည်းအရူပဝိဘက်စိတ်၄ပါအဲ့ဒါဘာလဲဇနကကံသဘောပေါက်ပြီနော်ဆက်သွားမယ်ဆိုရင်အတိညတ်အတိညတ်ကိုကြည့်လိုက်တဲ့အချိန်ကြတော့အတိညတ်သည်အဲ့လားဧကဝေါကာရဆိုရယ်ယုတ်ကြီးပဲရှိတဲ့ကြောင့်သူ့ရဲ့ဇနကကိုကြည့်ကတ္တတာယုတ်တမျိုးတည်းဆိုတော့အရူပ၄ဘုံသားတို့ရဲ့ပฏิတန်တွေကိုပြောပါဆိုရင်ကတ္တတာဆိုရယ်ကမ္မဇာယုတ်ကကမ္မဇာယုတ်က၉ခုရှိတယ်ကမ္မဇာဧကံပတာရယုတ်၅ပါဘာဝယုတ်၂ပါဟရိယယုတ်၁ပါဇီဝိတယုတ်၁မှတ်မိလားအဲ့ဒီအထဲမှာအတိညာတ်ဗျမာဆိုတာယုတ်ပဲရှိတယ်နာမရှိဘူးဒါဆိုရင်နာကိုဖြစ်စေတဲ့ကမ္မဇာယုတ်ဖြစ်တဲ့ပတာရယုတ်ငါးပါးမရှိဘူး။နာမ်ကိုဖြစ်စေတဲ့ပတာရယုတ် means စကုပတာရရှိရူပယုတ်နဲ့တိုင်စကုဝိညာဉ်ဖြစ်မှာ။ဒါကိုပဲစကုဒွာရလို့သုံးမှာ။ဒါကြောင့်ကမ္မဇာယုတ်၉ခုတည်းကအတိညာတ်ဗျမာမှာကတ္တတာယုတ်ကိုဖြစ်စေတဲ့ဆိုပေမဲ့နာမ်ကိုဖြစ်စေတဲ့ကမ္မဇာယုတ်ကတ္တတာယုတ်မရှိတော့နာမ်ကိုဖြစ်စေတာပါလေ။ဝိထုယုတ်၆ပါလေ။နော်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ပတာရယုတ်ငါးပါးဝိထရယုတ်၁ပါးပတာရယုတ်ငါပါဟရိယယုတ်တပါဒါဒီစိတ်စေတသိက်တို့ရဲ့မိယာဖြစ်တဲ့အတွက်ကြောင့်အတိညာတ်ဗျမာယုတ်ကြီးပဲရှိတယ်စိတ်စေတသိက်မှာမရှိတဲ့အတွက်အတိညာတ်ဗျမာမှာကတ္တတာယုတ်ထဲမှာစိတ်စေတသိက်တို့ရဲ့မိယာဝိထုယုတ်6ပါးဖြစ်တဲ့ပတာရယုတ်9ပါးနဲ့ဟ
าริยาอยู่แต่ว่าไม่ใช่เสียงสามเอ๋ยส่วนแกแต่ตายอยู่กับต้องกูเจนเลยบาเลยบาวาอยู่เนี่ยบาเดี๋ยวนี้เบียมาอีมาบาวาเอาชีดแล้วส่วนเบียมาสุราบาวาอยู่มาไม่ใช่ละถ้าส่วนบาเวจันนอเนี่ยสีวีดาถ้าจะเดี๋ยวนี้เบียมารู้ยังปฏิแต่เดี๋ยวสุเรฆาจันบาสุเรฆาสีวีดานวะกะกัลยุพิปฏิแต่เดี๋ยวนี้จะอีสุราปฏิแต่เดี๋ยวสะดุกามาเดี๋ยวนี้เบียมาอ๋อชีวิตนั้นว่าการกันเลยอยู่ปฏิทินที่ถ้าเจ้าหน้าที่จ่ายปฏิทินที่ใช้สกุลบาสุบิโรปฏิทินที่สตูกามาปฏิทินที่บ้านเนี่ยเสด็จเงียบเลยไม่มีละเป็นปฏิทินที่ถ้ากามาดูกรีปฏิทินที่กูบาใช่ไหมติงเกเรลีรูปาปฏิทินที่สุยชาวบาอารูปาปฏิทินที่ลีบาป้องไล่ปฏิทินที่บ้านเนี่ยเป็นลีบองนารุเยปฏิทินที่มาอากุตละวิเวอุเบกขาตันดีรนัตเถวะปฏิทันดีสะดวกมาติงเงียละปีกามาดุกรีปฏิทันดีลูกโยงกามาดุกรีคนบ่มาลูกโจลูกันเนจูเนกันสุราดีจารออายกุตละวิเวอุติติก้าวนาดีจารอมหาวิเวชิสโรเป็นบาลีกูบาถ้าสุยเป็นปฏิทันดีอัตถะกามาดุกรีปฏิทันดีอักูบาเสกุสิตวายกามาปฏิทันดีปีรูปาปฏิทันดีลูกโยรอรูปาเสฉาบุมสิวละเสฉาบุมาอติญญะจารอชีวิตนั้นว่าการกลายอยู่ปฏิทันที่เจเนสังหาจารอรูปาวิเบงาสุชาวบาอารูปาปฏิทันที่อารูปาลีบงสุรลีบาปังไลปฏิทันที่บ่าวนเซนเซมาโยปฏิทันที่จะบ่าวนันปฏิทันที่สกูบาสุบิโรปฏิทันที่สตูกาข้าวเส้นเนี่ยมันติงเกบุลาลุถ้าสุบุมิสตูกาข้าวเส้นเลยไม่มีตัวไปปฏิทันที่สตูกาข้าวเส้นเลยไม่มีตัวกูจะมารู้ว่ากรรมสตูกาข้าวเส้นเนี่ยตัวเรื่องเชื่อมาอภิมาบาลีเรกิสัสตุการีปากาธานาบริยาสตุการีปากากาลาสตุการีตุจังดีบุคุดีกากุนาเรตองกุเนภูมิสตุกาปฏิทันดิสตุกาเนสัลลามะกัมไบสัญญาสตุกาอุปโยวะสวยปากาธานาสตุกาดาวปโยเนละนาเลบีละถ้าสวยบงธานาเนโอปฏิทันนีเนโอสัตเตกันดีจังตินาอุดิกัมมาสตุกาเถกาปากาธานาสตุกาอย่างบากาธานาสตุกาสุราบงธานาโคอจูปิโดกันลีบามาอากุตุกันเสนบากามากุตุกันสิบบารูปากุตุกันงาบาอารูปากุตุกันลีบาอะริมาตุโรดิอะริบงธานาโอพิเศษเลยกันลีบาเข้าเตตุโรดิบาลีพิเศษมาเลยสุราปฏิทันที่จูเลพิเศษเมปวดีจูเลพิเศษเมกัจจตายุกูเลพิเศษเลยด้วยพิเศษจริงลงงานสังเยติด้วยอริการนี้กูบาลุตรงเลยสนักกันนั่นเลยตัวบีละอะไรเนี่ยกูเต็มมาแล้วจังไอ้หน้าบ้านใจไอ้ยี่จีลามเกิดท่าส่วนยังโอ้เส้นสายมาลาลุรบีบีลาบ่เนาะแต่มาไม่สวยรู้หูเสียวตัวเองเนี่ยเปลี่ยนหน้าทางอยู่บ่เกิดท่าส่วนแต่นั่นเลยตัวบีสุรมากูจะมาว่าไอ้บงท่านเอาจูบีเลยกันลิมยูบีบ่าส่วนจะมารู้บาดีด้วยเลยส่วนน้องอารูรูอากุดูกังะสนับปะกามากุดูกังะสิบปะปีรูปากุดูกังะลีปะอารูปากุดูกังะ sorry รูปากุดูกังะงาปะอารูปากุดูกังะลีปะสุบิโรพุทธานาวจูบีเรกันลีปะอะไรหาวกุติเนี่ยติเนี่ยข้ามาอะไรกันลีปะกูเวพุทธานาวพิเศษเรนิยามะภาริกุพิเศษดาเลลุพโยยีปฏิทันนี่ปฏิจูริพิเศษมาอะไรจะเอาเสด็จมาถ้าส่วนกูจะมารู้ว่าข้าวเส้นลีเปียนลาบีปากาธานาสตุกะอะจูปีหยาบงธานาเนี่ยสะโตกันลีบาแล้วบงธานาเนี่ยสะโตสุดเลยจะบงธานาสุดเลยข้าวเส้นลีจะไปรอเส้นสาลายีบงธานาที่ต้องเสด็จไปเมจะมารู้ว่าลีบายปายทาร์เรภูมิสตุกะเปียนเส้นสาลายจ่ออเปลิโพกามาตุกรีคนโพรูปาเสชาวโพอรูปาลีบงธาบงธานาเยสินสาบงธานาเนสเตกันลีบาสรไอ้บงธานาอุพิเศษเลยกันลีบามาดีกันลีบาไปกูเยบีโรสินสาไลโตไอ้กันลีบาเนี่ยเอาเยบีสินสาไลโตไอ้กันลีบามาอเปลิโพเนสเตกันมาอากุตุกันเสนปะกามาตุกริคนบงเนสเตกันมากามากุตุกันสิบปะรูปาเสชาบงเนสเตกันมารูปากุตุกันงาปะอรูปาลีบงเนสเตกันมา
อารูปากุตุกันลีบาสปิดวายพงธานะเนี่ยสะเดกันผิดเดอะตั่วอะดาโกปากะฐานะกันโลตองเนี่ยไอ้กันโนดิปากะสุเรด้วยจาบะโลกันမျိုးเลยสรอะโจเปเมกันမျိုးอะโจเปเมกันสรบาโจเปมะเลยสุปิรปากะกะนี่ดีเนี่ยมาปากะสุเรให้สะลุงเลกะนี่ฐานะอะยะရှင်းตวาบิกันเลမျိုးอะแลရှင်းตวาบิปากะสุเรเนี่ยนี่ยะสินซายပါဂျူလေပဋိသင်္ဍိဂျူပဋိဂျူပဋိသင်္ဍိဂျူပဋိဂျူမာမဒီနေရာမှာပဋိသင်္ဍိဂျူပဋိဂျူရဲ့နောက်ဘာလာမှာလဲကတ္တတာယုတ်ဆိုတာပါမယ်ဆိုတော့အဲ့ဒီဘုံဌာနထဲကအတင်ညသက်ဘုံမျိုးဆိုရင်ပဋိသင်္ဍိပဋိမရှိဘူးနာမရှိဘူးကတ္တတာယုတ်ပဲပြောရမယ်အရူပ၄ဘုံဆိုရင်တော့ပဋိသင်္ဍိဂျူရောပဋိဂျူနံလဲဒါမဲ့ပြောလို့ရမယ်ကတ္တတာမပါအောင်ဒီသောကာရ26ကြာရင်တော့ဘာတွေပါတော့မလဲပဋိသင်္ဍိဂျူပုတ္တိဂျူတွေလည်းပါမယ်ကတ္တတာယုတ်ကိုလည်းဖြစ်စေမယ်အဲ့ဒီနေရာလေးကနေရက်ပြီးတော့စဉ်းစားပြနေတာသဘောပေါက်ပြီနော်ဒါခေါင်းစဉ်ပဲရှိအဲ့တော့မှနားလည်ပြီးဆိုတော့မှဘုံဌာနနဲ့ပါကဌာနစတုကအကျိုးပေးရဘုံဌာနနဲ့ဆက်တော့ကံလေးပါခေါင်းစဉ်ကိုကျွန်မရှင်းပြသွားတာခေါင်းစဉ်မှာရင်အချိန်တော်တော်ယူလိုက်တယ်တွေ့လားကျွန်မတို့ယူတင်တာနော်တဏှာရက်နေစသွားတာကောင်းစင်လေးမှလည်းစသွားတာတဏှာရက်စသွားတာကျင်းနော်ခု2နာရီထိုးတော့မယ်5မိနစ်ပဲဆိုတဲ့အတွက်55မိနစ်တင်သွားတာအဲ့ကန်လေးတခုအဲ့ဒါအရှိစာတွေပါပြန်လိလုတ်လိုက်တာအဲ့ဒီတော့အဲ့ဒီကနေမှဆက်တဲ့ကန်လေးပါဆိုတော့အောက်ကစာကိုစဉ်းစားတဲ့အခါဘာဂျိုးလဲဆိုတော့ဒီမှာအောက်ကဘာရေးထားလဲပဋိသင်္ဍိဂျိုးပေးရာဖြစ်တော့ဆိုတဲ့အကြောင်းတိကဆေကဘာလေးစထားလဲပဋိသင်္ဍိဂျိုးပေးရာဖြစ်တော့ဟုတ်လားဒါဆိုရင်အဲ့ဒီဘုံတွေကဘာတွေလဲခုနပြောသွားတယ်ကာမဝဆရဘုံရင်ရူပဝဆရဘုံရင်အရူပဝဆရဘုံရဲ့ကိုဆိုတော့အဋိတန်တွေကျိုးပေးရဖြစ်သောကာမဝဆရဘုံနဲ့ရူပဝဆရဘုံနဲ့အရူပဝဆရဘုံဌာနကိုအကြောင်းပြုပြီးတော့အမိရတဲ့ကံမျိုးကိုတဲ့ပါကဌာနကံကိုဆိုတယ်ဆိုတော့ကျွန်တော်တို့ကဘူမိစုတ်ကမှာက၄မျိုးလေအခုတီကဆရာရေးထားတာဘာရေးထားလဲကာမဝဆရဘုံနဲ့ရူပဝဆရဘုံနဲ့အရူပဝဆရဘုံဌာနဆိုဘယ်နှမျိုးရေးထားလဲ၃မျိုးရေးထားတယ်၃မျိုးဆိုတော့ကျမတို့ဘာတွေဘယ်လိုဖြစ်သွားတာလဲလို့ပြောရင်ဟဲ့လားကျမတို့၄မျိုးကဘာတွေလဲအပယ်၄ဘုံရဲ့ကာမတုဂရိ9ဘုံရဲ့ရူပ16ဘုံရဲ့အရူပ၄ဘုံရဲ့ရူပ16ဘုံကရူပဝဆရကိုက်တယ်အရူပ၄ဘုံကအရှိပြောရင်အရူပဝဆရကိုက်တယ်ဒါဆိုရင်ကျမတို့ကြက်ထားတဲ့ဟလာအပယ်လေးဘုံနဲ့ကာမတုဂရိ9ဘုံဒီပေါင်းလိုက်ရင်ဘာဖြစ်လဲကာမ17ဘုံပေါ့ကာမ17ဘုံဆိုတာဘာလဲကာမဝဆရပဲမဟုတ်ဘူးလားဒါဆိုရင်ဒီမှာတိကဆေကဘာကိုပေါင်းရထားလဲဆိုကာမဝဆရဘုံကိုဘုံမှာအပယ်လေးဘုံနဲ့ကာမတုဂရိ9ဘုံပေါင်းထားတယ်လို့မြင်ရမှာစာဖတ်နေတင်တယ်ဒါဆိုရင်အဲ့ဒီမှာဘာတဲ့လဲစာသိမ့်နဲ့သွားပြီဘာကြိုးပေးတာလဲဆိုရင်ပဋိသင်္ဍိအကျိုးပေးရာဖြစ်တော့လို့ပြောနေတော့တမမရှိလို့အရှိမတိကဆရာပြောပြီးသွားပြီပဋိသင်္ဍိဂျိုးပေးရာဖြစ်တော့လို့ပြောရင်ကံတစ်ခုသည်ဒီဘဝသည်ပြီးခဲ့တဲ့ဘဝလို့တဲ့ကံဒီဘဝကိုလာမှဆိုတော့ဒါသည်ဒုတိယဘဝဖြစ်သွားပြီကံတစ်ခုသည်ပဋိသင်္ဍိဂျိုးပေးတယ်ဆိုတော့ understood ပဝတ္တိဂျိုးပေးတယ်ဆိုတာမြင်နေရမှာလေဟုတ်သလားယင်ပဋိသင်္ဍိဂျိုးလုံးဝမပေးရင်ပဋိဂျိုးမပေးဘူးလို့သူတို့ယူထားတယ်ဟုတ်တလားဟုတ်တလားလို့ဖြစ်စေတာဖြစ်နေတာကိုပြောတာဖြစ်စေခြင်းအလုပ်ကိုပြောနေရင်တော့ကံတစ်ခုသည်ပဋိသင်္ဍိကိုဖြစ်စေရင်ပဝတ္တိလည်းဖြစ်စေမှာပဲပဋိသင်္ဍိကိုမဖြစ်စေရင်ပဝတ္တိလည်းမဖြစ်စေနိုင်ဘူးဆရာမြတ်တွေကတော့ပဋိသင်္ဍိကိုဖြစ်စေပြီးဟဲ့ဆိုရင်ပဝတ္တိကိုလည်းဘဝအရာထောင်မကောက်ဖြစ်တယ်ဒီဆရာမြတ်တို့ရဲ့အယူအဆသည်မသင့်ပါဆိုကျွန်တော်တို့သင်ထားတယ်အဲ့ဒါကိုမြှုပ်လိုက်ပြီးတော့ဒီမှာဗာလေးပဲပြောလေပဋိသင်္ဍိအကျိုးပေးရာဖြစ်တော့ကာမဝဆရဘုံရူပဝဆရဘုံနဲ့အရူပဝဆရဘုံဌာနကိုအမိပြုပြီးအကျိုးအောင်ပြုပြီးတော့အမိရတဲ့ကံဘုံကိုပြောတော့၃မျိုးပိုင်းထားတယ်အမိရတဲ့ကံဘယ်နှမျိုးလဲ၄မျိုးဆိုတော့ကျမတို့ဟလာစာအုပ်ရိုးရိုးဖတ်သွားတဲ့သူကတော့ဘာမှလည်းမသိဘဲနဲ့ဒီတိုင်းပဲဖတ်သွားမယ်ဟိုတက်ခဲ့တဲ့ပုံကိုယ်တွေကကြတော့ဟိုမှာ၄မျိုးတက်တယ်ဒီမှာကြတော့၃မျိုးဖြစ်နေတယ်ဘာကြောင့်ဖြစ်တယ်လဲလဲသူမသိဘူးဒီတိုင်းပဲဖတ်သွားမယ်စဉ်းစားတတ်ရင်ဒီမှာဟိုမှာ၄ခုတင်ခဲ့ရတယ်
ภูมิสตรกามาบอกว่าเลี้ยงมิวเดียนคุณดีมาโตมิวเว็บเช่นนี้บ้าจังเลยสินซาเจเดตัวเราเป็นเนี่ยกามาดูกรีคนนี้กูกามาวสรามาป้องท่าลูบาสุดตัวทบบ่าวตัวไปเราปีนี้เช่นเช่นนี้ส่วนลูมีนตัวละเราก็ว่าปีนี้เช่นเส้นไม่ยาวดีเลยใช่ไหมอะไรลูไล่สินซาไปอะไรมาตุยเส้นยาวตัวละทบบ่าวแต่ละยามีน้องจะมาไม่เช่นแบบเลยอะไรจะมาไม่สุดไอ้เราจีเลยไม่เส้นซาไม่เนี่ยเจ็ดตัวเลยเอามาเอามาเอานั้นรวยรวยเลยแต่พูดจาเราติดแค่ตัวไหมน้องถ้าจังถ้าสุดสาสินซาเองปฏิเดชปากาฐานาสตุกะจูบียะบุญฐานาเนสเดกันลีบาสุยตุสาเดงบาบามติเวเนเจเมดูริสุยเนาะปฏิเดนทีจูบียะพิโตที่มาเมงะปฏิเดนทีจูสุระปาพิโตกามาวสระบุญรูปาวสระบุญอารูปาวสระบุญฐานากูเจ้าผิวยุยทัดที่กาเสียยีระจะมารู้สามวิปีเมสุยเนาะจะมารู้มีปฏิทันนี้จะไปยาพิจโตเปรลีบงกามาดุกรีคนบงโอเคละปีนรูปะสัจชาวบงอารูปะลีบงหูตัวบงฐานะลีมิวคูจังผิวยุยมียาตัวกันลีมิวคูปากาฐานะกันหูสูดีจะมาพิจารุพิมาเลยไอ้ลีมิวก็บาลีเลยสวยดีมากจีปากาฐานะปฏิทันติจุปิยาปุถานะเนี่ยสัตโตกันลีบามาคุณอาเปลีปุ่งลุยทาร์เอจเวอากุดูกันแม่มาสุขลีบีดมาเจนยูยูส่วนอากุดูกันสนับบาลุยมาอากุคงดูสาวดันส์ที่บีอันดับสุดสวิยูไลโตอากุดูกันกว่ากุดียามเป็นเนปาลีสนับบาปีกามาวสกามาดุกรีคนบ่มผิดเดด้วยจังกามาวสระกุดุกันยีรอกะยีด้วยติอะล่ะธรรมะไม่เชื่อรู้จังบ่รู้ยามเลยกามาวสระกุดุกัน10บารูปา16บงกูอโจไปมาก็บาได้เลยรูปาวสระกุดุกันบะนะบาเล5บาอรูปา4บงกูอโจไปมาก็อรูปาวสระกุดุกัน4บาสุบิรอปากาฐานะกันบองกันบะนันမျိုးရှိတယ်နိနာမည်ပဲပြောပါဆိုရင်အာကုတုကံကာမဝစရာကုတုကံရူပဝစရာကုတုကံကုတုပါမယ်နော်အရူပဝစရာကုတုကံပြန်ပြောအောင်ဘုံဌာနနဲ့ဆက်တဲ့ကံလေးမျိုးမှအာကုတုကံအာကုတုသက္ကလအကြောင်းပါသွားပြီကာမဒုက္ခရိခုနှစ်ဘုံကိုမြင်လိုက်กามกุฑุกันอโตပြောတော့กามกุฑุกันအရှိပြောတော့กามဝစရကုฑุกันကြိုက်တာဖြေလို့ရတယ်กามဝစရမဟုတ်ဘဲနဲ့กามกุฑุရေးလဲအတူတူပဲဟုတ်ပြီเนาะပြီးရင်အရှိပြောရင်ရူပဝစရကုฑุกันအတူပြောရင်ရူပกุฑุกันအရူပဝစရကုฑุกันအရူပกุฑุกันဘာပါနေရမလဲအကုฑุနဲ့กุฑุဆိုတော့กันဆိုတော့စကလုံးနှစ်ခုပါရမယ်กามဝစရရူပဝစရအရူပဝစရရေးယုံနဲ့အမှတ်မရအောင်သဘောပေါက်ပြီเนาะတို့ဖြစ်ပါဒီဘုံဌာနနဲ့ဆက်တဲ့ကံမှာအဲ့တော့ကနန်းထဲ့ပါလို့ပြောရင်အာကုတုကံ12ပါကာမဝစရာကုတုကံ10ပါရူပဝစရာကုတုကံ5ပါအရူပဝစရာကုတုကံ4ပါပေါင်းလိုက်ရင်ပေါင်းလိုက်ရင်စနစ်ကိုစိတ်ထဲမှာမှတ်လက်ရှိထောင်းထောင်းဆိုတော့20ဟုတ်တယ်လားပြီးရင်20ကိုစိတ်ထဲမှာမှတ်5ပါးရူပကုတု5ပါးကိုထောင်းဆို25 25ကိုစိတ်ထဲမှာမှတ်အရူပကုတု4ပါးထောင်းဆို29ဟုတ်တယ်လားဗုဒ္ဓနာနဲ့ဆက်တဲ့ကံ4ပါးမှာအရေးအတွက်ပေါင်းဘယ်လောက်လဲ29ပါး29ပါးအဝေအကုတုအကုတု12ပါးကုတုစက္ခဏပါအဲ့ဒီကုသိုလ်စက္ခဏပါမှာဘာတွေမပါနေတာလဲလောကုတ္တရာကုသိုလ်၄ပါးမပါနေတဲ့အတွေ့အဲ့ဒီစက္ခဏပါသည်ဘာကုသိုလ်လဲလောကီကုသိုလ်ဒါဆိုရင်ဗုဒ္ဓနာနဲ့ဆက်တဲ့ကံ၄ပါးမှာအကုသိုလ်ကံ12ပါးကုသိုလ်ဘက်ကကာမကုသိုလ်၈ရူပကုသိုလ်၅အရူပကုသိုလ်၄ဆိုတော့ကာမရူပအရူပလောကသုံးပါးလေတဲ့လောကီကုသိုလ်19ပေါ့နားလည်ပြီလားဒါဆိုဗုဒ္ဓံနဲ့ဆက်တဲ့ကံ
ลีบามะอากุตุกันเสนปาเยลอกีกุตุสักคนปาลีบายปายสตุกาสุรกังเสียลีบายปายลูกโยรออากุตุกันงาอเปลีบุเนสัยโนตุทับปายลูกมียารออากุตุกันเสนปาลอกีกุตุสักคนเนกุตงบายปายสุรอกามากุตุชิรูปากุตุงาอรูปากุตุลียาลายาพี่โนรอเซปโยเมอันนี้บงทานาโอพิเศษเลยกันเลี้ยมิวไม่มีวินาอัลลุบยาวิอากุโตกันเสนบาอากุโตกันเสนบาดีเบยบงทานามาพิเศษมาเลยอเปรีบงมาพิเศษมาบาพิเศษมาเลยปฏิดันดีจูโยปุติจูเจเนบงนี่มาจ่ายเนาะปุติจูตัวเลยปฏิดันดีจูอัตคาเวตัวมาเช่นละสบีกามาตุกฤติคนบงโกผิดสีมากามกุตุกัน10บากามกุตุกัน10บาติเบบงฐานะเลยลุบงเนี่ยณติ6แท้สุดเลยกามตุกฤติคนบงมาบาโจไปมั้ยปริตันติโจเลยไปมั้ยปุฏิโจเลยไปมั้ยจันเนี่ยอเปบงโนจันเนี่ยรูปบงนี่จ่ายเนาะปวุฏิโจไปไล่เลยถ้าอาศีรวันติงเก๋ปูเลยเนาะนอกตะคาเสร็จตัวมั้ยรูปกุตุกัน5บาก็รอรูปวิเบก5บากูผิดสีในญามารูป16บုံมารูป sorry 15บုံมารูปวิเบก5บาสุดะปุติจูเวไปมั้ยอะนี่รูปวิเบก5บาที่บดุรุเยปริตันนี่บุญสุติสิทธิ์เลยรูป15บုံตาภิมายีฤเยปริตันนี่บุญสุติสิทธิ์ผิดแต่အတွက်รูปกุตุกัน5บาที่รูปบုံมาตะบาตะชะเบบုံโกมาปริตันติจูยอปุติจูยอไม่ปีนဒီနေ့အဲ့ဒီစိုင်းဆိုအပါထည့်ရတော့မှာနားလည်လားမသိဘူးရူပကုတို့၅ပါးသည်ရူပ16ဘုံမှာပဋိတန်တီချူပေးတဲ့နေရာမှာအတိညာတက်ကကြတော့ရူပကုတို့ကန်နေရနံပြောက်စေလိုမှုနဲ့ရှင်နဲ့ပြစ္ဆမဇန်ကုတို့ကန်ချောင်းသူကယုတ်ကြီးပဲတက်တက်သွားဖြစ်တယ်အဲ့တော့သူဝိဘက်မှာပါတော့ဖေလိုက်ဒါဆိုရင်ရူပကုတို့ကန်၅ပါးသည်รูปวิเบก5บาဖြစ်စီတဲ့နေရာမှာဘယ်ဘုံမှာပဲဖြစ်စီလဲလို့ပြောရင်รูปวิเบก5บาဆိုဒီမှာပฏิတန်ဒီကိစ္စဘဝင်ကိစ္စสุติကိစ္စတက်တယ်ဘယ်ဘုံသားရဲ့တိဒတ်ကိုပိုင်လဲรูป15ဘုံသားတို့ရဲ့တိဒတ်ကိုပိုင်ဖြစ်တဲ့အတွက်รูปကုသိုလ်5บาဒီรูป15ဘုံမှာปริตันฤโจโยปุฏิโจောပြီးတယ်အဲ့ဒီအချိုးပေးတဲ့ရူပဝိဘက်၅ပါးဒီဘယ်ဘုံနဲ့မှဆက်ဆက်လို့မရအောင်အရူပမှာလည်းသွားလို့မရဘူးကာမဘုံသားတွေနဲ့ဆက်ဆက်လို့မရတဲ့ကြောင့်သူတက်ဆိုင်ရဘုံတစ်မျိုးပဲရလိုက်ကြလားရတယ်နော်အရူပကုသိုလ်၄ပါးဒီဘာဖြစ်လဲအရူပဝိဘက်ကိုဖြစ်စေမယ်အရူပဝိဘက်၄ပါးဒီဘယ်ဘုံသားတွေနဲ့ပဲဆိုင်တယ်အရူပ၄ဘုံသားတို့ရဲ့ဘာစိတ်ကြီးလဲပဋိသင်္ဍိဘဝင်စုတိသုံးကိစ္စပဲတက်တဲ့အတွက်ကြံတဲ့ဘုံနေမှာမဆိုင်တော့ရှင်းလားလဲမသိဆံပြောပြီတတိထာအာကုတ္တကံ12ပါအာကုတ္တကံ12ပါးဒီဘာအကျိုးပေးမလဲအာကုတ္တကံ12ပါးဒီအာကုတ္တလဝိဘက်စိတ်9ပါးကိုဖြစ်စေမယ်အာကုတ္တလဝိဘက်စိတ်9ပါးကိုဖြစ်စေတဲ့နေရာအာကုတ္တလဝိဘက်စိတ်9ပါးကိုပြောကြည့်ရင်อากุตละวิเวสักขุวิญญ์อากุตละวิเวตตวิญญ์อากุตละวิเวฆานะวิญญ์สีวาวิญญ์กายะวิญญ์ตัมปริสัยตันติรณะဟုတ်တယ်လားအဲ့ဒီအဲဒီမှာอากุตละวิเวစိတ်อากุโตกะ12ပါးဒီอากุตละวิเวစိတ်ကိုဖြစ်စေမယ်ဘယ်ဘုံမှာလဲလို့ပြောရင်အပယ်၄ဘုံအပယ်၄ဘုံမှာပฏิတန်တိจุဆိုရင်9ပါးတည်းကอากุตละวิเวဥတီပุฏิจุဆိုရင်อากุตละวิเวစိတ်9ပါးဒါကအာဟုသောလုတ်ခဲ့တဲ့ပုပ်ကိုဒီမှာအာဟုသောကံအာတနကံကြောင့်သွားမယ်ဆိုရင်အပေကြသွားမှာကြသွားတာနဲ့ပရိသတ်တွေချိုးပုတ်တွေချိုးသို့တော့လူဘုံနေနဲ့ဘုံနေမြမဘုံနေရောက်နေတဲ့အချိန်မှာအာဟုသောကံနေရှိထားခဲ့ရင်အဲ့ဒီကံဒီလူဘုံမှာလဲပဝတိအခါမှာအာဟုတလဝိဘက်စိတ်9ပါးမဖြစ်စေဘူးလားအတိညာတကျင်တဲ့ရူပ15ပုံဆိုအာကုတ္တလဝိဘက်စိတ်9ပါးတည်းကဂါဏဇိဝါကာယကျင်သောအာကုတ္တလဝိဘက်စိတ်4ပါးကိုဖြစ်စေတယ်မှတ်မိလားဆိုပြမယ်ဆိုပြမယ်အာကုတ္တကံ12ပါးတည်းကအာကုတ္တကံ12ပါးတည်းကဥဒ္ဒစ္စကျင်သောအာကုတ္တစေတနာ12ပါးသည်ဓမ္မမိတ်ဆွေတို့ဘုံမိုင်းကံအကျိုးပေးဇာယလေးလှန်လိုက်ပါလား
จำมาสุดาอยู่ในน้าทองบีโร่ปอลเลมบ์ปอลไม่กันจูบิสยาดีกูอะไรเต้นออกมาอะไรที่ยังตัวละมั้งเขาบีโร่ปอลไม่กันจูบิมากามากันเยจูบิลิพุ่นทางจุ่ยละกามากันเยจูบิจุ่ยเดล่าเขาบีโร่กามากันเยจูบิสุดเรนี่ยามาอากูดูกันโอจีอากูดูกันเซนเนปามาโอดิสาจินโดอากูดูซีเรนาเซดบาทีจุ่ยละเสียงด้วยเดล่ะผมไม่มาเวชีเรลีผมไม่กันจูบิเสียงด้วยเดล่ะกามากันจูบิโอด้วยเดล่ะด้วยเรนอ๋ออะไรมาอากุดูกันจูบิโอสุยอากุดูกันเซนบาเดกาโอดิสาจินโดอากุดูซีเรนาเซดบาทีปฏิดันดีอะคาอเปลิบุนายอากุตละวิเบอุปิขาตันติรณะสิตะบากุภิเสสีปวุติอะคาอากุตละวิเบสิ9บากุภิเสสีปวุติอะคากามตุกริ9บุนายอากุตละวิเบสิ9บากุภิเสสีปวุติอะคาอะติญญะตะจินโตรูปะสังฆาโพนัยกานะสีวากายะจินโตอากุตละวิเบสิ4บาโกဖြစ်စေတွေ့ดล่ะတွေ့ดล่ะอาลออาลอดาวจี้จิ้นอ่ะเนี่ยไอ้มาစဉ်းစားလိုက်တော့กูกုံတို့ဆောင်တန်းยောက်มาเลยစဉ်းစားကြည့်စမ်းอากุโตกัน12บาดีအပရိသန္တေဂျိုးဆိုရင်ဥဒ္ဒေဆကျင်သောအာကုတုစေတနာ17ပါးကျွန်မဆိုတာကြံသွားတယ်ပဝတ္တိအခါဆိုရင်တော့အာကုတုစေတနာ12ပါးလုံးဟုတ်တယ်လားအဲ့တော့ပဝတ္တိအခါအာကုတုစေတနာ12ပါးလုံးဒီပဝတ္တိအခါဆိုတာပါတယ်လေဇယမဟုတ်တယ်မဟုတ်ဘူးလားပရိသန္တေဆိုရင်တော့12ပါးလုံးမဟုတ်ဥဒ္ဒေဆကျင်တယ်ပဝတ္တိဂျိုးဆိုရင်တော့ပါလာပြီလေအာကုတုစေတနာ12ပါးလုံးပါသွားတယ်အဲ့ဒီကိုလိုက်ပြီးတော့ apply လုပ်ကြည့်ရင်อากุโตกันเนี่ยเตยตวามะဆိုရင်อัตตนกันอนิเนี่ยတော့လကောင်းอากุโตกันเนี่ยกรุกันนี่ปินสานันทริยกันเนี่ยเตยตวามะปกกฎตัตวะตะหยอดตีเตยตวาบีဆိုเบจอเปเลบုံนาบาผิดมะเลยปริตันติอคาลุဆိုท่าได้ด้วยอากุโตกันเนี่ยอากุตละวิเบ9บาเรยามาอากุตละวิเบอุปิขาตันติรณะไสตะบาโกဖြစ်စေပဝုဒ္ဓိအခါကြရင်အာကုတုစေတနာ12ပါးလုံးသည်ပဝုဒ္ဓိအခါအပယ်လေးဘုံ၌အာကုတလဝိဘဲစိတ်9ပါးလုံးဟောမပြီးသေးဘူးပဝုဒ္ဓိအခါကာမတုဂရိ9ပုံဆိုအခုကျမတို့ရောက်နေတဲ့လူနဲ့နတ်မှာပုဒ္ဓိချိုလာနိုင်တာပေါ့ဘာလာနိုင်လဲမကောင်းတဲ့အစေမကောင်းတဲ့အတန်တွေကြားနေရတဲ့အာကုတလဝိဘဲစိတ်9ပါးမပြီးသေးဘူးဗြဟ္မာဘုံအထိသွားလိုက်တယ်ပဝုဒ္ဓိအခါအတိညာတကျင်တော်ရူပ15ဘုံ၌အဲ့ဒီအတိညာတကျင်တဲ့ရူပ15ဘုံကမြန်မာကြီးတွေမှာဂါဏစီဝါကာယမှာပတာရယုံ5ပါးမှာပတာရယုံ5ပါးတဲ့ဒီ3ပါးမရှိဘူးလေမရှိတဲ့အတွက်ဂါဏစီဝါကာယကျင်တော်အာကုတလဝိဘေသကုဝိညာဉ်1အာကုတလဝိဘေသောတာဝိညာဉ်1တံပရိဆိုင်1တန္တိရဏဆိုတဲ့4ပါးကိုဖြစ်စေတယ်ဆိုအဲ့ဒီကနေရက်စင်းစားလိုက်အာကုတုကံတစ်ခုလှုပ်လိုက်ရင်သူဒီပရိသန္တေဂျိုဘုဒ္ဓေဂျိုပေးဖို့ဆိုရင်တော့အပယ်လေးပုံပဲသို့တော့အဲ့ဒီအာကုတုကံလှုပ်ထားတဲ့သူသည်ကာမတုဂရိ9ပုံနဲ့အတိညာတကျင်တဲ့ရူပ15ပုံတိုင်ရောက်သွားရင်လည်းဘာဂျိုးလိုက်လဲပဝတိဂျိုးလိုက်တယ်မြင်သလားပဝတိဂျိုးလိုက်တယ်အဲ့ဒါဘုဒ္ဓေဂျိုးလိုက်ရင်ကျွန်တော်နည်းနည်းဆက်ပြောခြင်းနဲ့လိုက်နိုင်မလားတော့မသိဂျိုးစားနားထောင်နော်နည်းနည်းတော့မြင့်သွားလောက်မယ်ဘုဒ္ဓေဂျိုးလိုက်မယ်ဆိုအပလိုင်းလုပ်ခြင်းပရိသန္တေဂျိုးကိုဖြစ်စေတာဇနကဟိုအပယ်လေးပုံမှာထားလိုက်တော့တခါကျမတို့လူဘုံနေနတ်ဘုံနေမြတ်ဘုံနေရောက်နေတဲ့အချိန်မှာအာကုတလဝိဘေသကုသောတာခန္ဓာစိန်ကကာယအရီဖြစ်နေရတာအနိဋ္ဌာယုံနေမြင်ကြားနံနေရတာဘာဂျိုးလဲဆိုတော့ပုဒ္ဓိဂျိုးအဲ့ဒီပုဒ္ဓိဂျိုးကိုဖြစ်စေတာကျမတို့အာကုတလဝိဘေတွေဖြစ်စေတာဘာရလဲကိုလုတ်ခဲ့တဲ့အာကုတုကံကလာဖြစ်စေတယ်ဆိုတော့ကျမတို့ကရောက်နေတာကုတုကံကြောင့်လူဘဝမှာကုတုဇနကကံကြောင့်ကုသလဝိဘက်နဲ့နေတဲ့မဟာဝိဘက်နဲ့နေတဲ့ပုံကိုယ်တွေဟုတ်တယ်လားပုတိမာလာရင်လေအာယကုသလဝိဘက်နဲ့နေတဲ့သူကဘာလို့ကျမတို့မှာအကုသလဝိဘက်တွေလာဖြစ်တာလဲဘာအလုတ်လုတ်နေတာလဲကိစ္စကိုစဉ်းစားရင်ကျမတို့ရဲ့ကုသိုလ်ဇဏကကံရဲ့ကုသိုလ်အကျိုးကို
อะไรอากุดูกะลาบิดอในเส้นนี้ละอะไรสวยอะไรอุปปิลกะตบบ่าวนี่ละอะลงนี่เนี่ยเปียงจมารุเยกุดูอ่ะเสนกะกันดีผิดเสียละจมารุผิดนี่เลยกุดูเสนกะกันกุดูจูเวลามาอากุจมารุอ่ะอากุตะละวิเบดีลานีดาดีปูดีจูมาลานีเลยสุเรียอะไรอากุดูกันดีจมารุเยกุดูเสนกะกันบ่าลงละลงเนี่ยในเส้นอะไรบาลุดงอุปปิลกะแล้วเซมบีราดีลาพี่เนี่ยอะไรอากุดูกันงั้นติอาจีด้วยพี่เนี่ยกุดูเสนกะกันพี่ชาบไลบีโรอุปสิลกะพี่ตัวมาจังกันอันยารีอะลูเซนซาบีอะไรโชคด้วยละมีด้วยละมึงดีเนเน่标记ละยาละโชคด้วยละโชคด้วยละมึงโชคนะที่น้าลีไปยาวดีเลยด้วยละ标你ละถ้าสู้เส้นสามีเอากูเส้นไล่เอาตัวพี่กูเสียเอาเสียจีกามากูดูกันสิบแปดด้วยล่ะกามากูดูเสียดนะสิบแปดทีปฏิทันทีอะค่ะกามาตุกรีคนบ่งนายสั่งลูกบ่งในนบีชาวได้ปฏิทันทีอะค่ะสุริยาปฏิทันทีเสกูเปลี่ยวมาหมดละถ้าสู้ยังบาดเลยอาเฮกุดละวิเบอุเบคาทันทีรนาตีมหาวิเบสิบาโกบากูผิดสิหอดล่ะปวดิอะคากามตุกรีคนบ่งนายจมารู้ป่ะดีกูตัวปวดิจบไปมั้ยซื้ออ้าเฮกูตะล่ะวิเบสิ10ปามหาวิเบสิ10ปาบาง16ปากูผิดสิหอดล่ะลูกปวดิอะคาตริฐากูตัวเลยหลุดท่าได้ปวดิอะคาอเปรลิบุนายอเปรลิบุนจาเรดูมากูเลิกแค่เรกูดูเรียปุ่ดีจูลาบีเรนออเปรลิบุนส่วนอากูดูเซเนกากันจังอากูตะลาวีเบปฏิทันนี่จูเนปุ่ดีจูเวลาทุกตัวอเปรจานีบีเมก้าวหน้ามีก้าวหน้าสุดเลยอากูตะลาวีเบสุดเลยกูดูปุ่ดีจูอมชิวละอะไรกูดูกันกันจังปวดีอะค่ะอเปรลิบุนยังนี่บีเมตุเลิกแค่บูเดกูดูกันเนี่ยอาจูลาบีปุ่ดีอะค่ะอาเฮกุตละวิเบสิ10ปาโกผิดสิปุฎิอคาอะเตญะตะจินโตรูปะ15บုံ၌กาณะสีวากายะจินโตอาเฮกุตละวิเบสิ4ปาโกผิดสิกาณะสีวากายะจินไล่တော့ဟုတ်ရဲ့လား sorry อาเฮกุตละวิเบสิ5ปาโกผิดสิဟုတ်ပြီเนาะမြင်ပြီလားကောင်းကြည့်ကြရင်ဘာကို apply လုပ်ရမလဲကာမကုသိုလ်ကံနေလုပ်ခဲ့ရင်ကာမကုသိုလ်စိတ်နဲ့ပေခဲ့မယ်ဆိုလို့ရှိရင်အဲ့ဒီပုံကိုဒီကာမတုဂရိခုနှစ်ဘုံမှာပရိသန္တိဂျိုးရောပုဒ္ဓိဂျိုးရောရနိုင်တယ်ရှင်းနေနော်သို့တော့အပယ်ကျသွားတယ်သူကကုသိုလ်တော့လုပ်ခဲ့တယ်အပယ်ကျသွားတာအကုသိုလ်နဲ့ကျသွားတဲ့အတွက်ကြောင့်သူကအကုသိုလ်စနကကံရဲ့ပရိသန္တိဂျိုးပုဒ္ဓိဂျိုးရသွားပြီမယ်သူလုပ်ခဲ့တဲ့ကုသိုလ်ကံတွေကပုဒ္ဓိအကျိုးလိုက်ပေးတယ်အပယ်လေးဘုံမှာသူလုတ်ခဲ့တဲ့ကုသိုလ်ကရူပမြမာပုံရောက်လဲပိုးတိချိုးပေးနိုင်တယ်ဆိုတော့ကာမကံရဲ့တဘာဝကိုရက်စင်းစားလိုက်အခုတင်းနေတာကံလေးခုတင်းနေတာကံလေးခုတင်းတဲ့အခါမှာအကုသိုလ်ကံကာမကုသိုလ်ကံရူပကုသိုလ်ကံအရူပကုသိုလ်ကံရူပကုသိုလ်နဲ့အရူပကုသိုလ်မဲခုတ်လို့ဖယ်လိုက်တယ်အကုသိုလ်နဲ့ကာမကုသိုလ်ကာမကံလို့ခွဲလိုက်တယ်ပုံပိုင်းမှာနှစ်ကံတင်မှာကာမကံနဲ့မဲခုတ်ကံမှာကာမကံရဲ့တဘာဝသည်အကုသိုလ်ကာမကံနဲ့တေလွန်ရင်အပယ်လေးဘုံမှာပဋိသင်္ဍေချိုးပုတ္တိချိုးတခြားဘုံဌာနကိုရောက်သွားရင်အကုသိုလ်ကံသည်ပဝတိချိုးပြီးနိုင်တယ်အပယ်လေးဘုံဆိုရင်တော့ပဋိသင်္ဍေချိုးရောပုတ္တိချိုးတခြားဘုံဌာနတွေဆိုရင်အကုသိုလ်ကံသည်ကုသိုလ်ကြောင့်ရောက်သွားပြီးတခြားဘုံဌာနတွေသူကတိရောက်နေတဲ့ပုဂ္ဂိုလ်ကြရင်အကုသိုလ်ကံသည်ပဝတိချိုးလိုက်တတ်တယ်ဘယ်အထိလိုက်တယ်လဲမြမဘုံအထိသူကပုတ္တိချိုးပြီးနိုင်တယ်စင်ကျင်ကြည့်ရတာကြောက်ရွံ့ကောင်းနေကုသိုလ်ကံကာမကုသိုလ်ကံရဲ့တဘာဝကာမကုသိုလ်စိတ်နဲ့တည်သွားခဲ့မယ်ဆိုရင်တည်ရင်ကာမတုဂရိခုနှစ်ပုံမှာကုသလဝိဘေဆိုရဲပရိသန္တိချိုးပုတ္တိချိုးသို့တော့အဲ့ဒီကုသိုလ်ပြုခဲ့ဘူးတဲ့အပယ်လေးပုံကြနေရင်လဲဘာချိုးပေးလဲကုသလဝိဘေအချိုးလိုက်ပေးတယ်ဒါကြောင့်ကုသိုလ်လုတ်ခဲ့ရင်ကုသိုလ်ကာမကုသိုလ်ကံသည်ကာမတုဂရိပုံမှာပရိသန္တိချိုးပုတ္တိချိုးခြေကျော်လက်ချော်နဲ့အပယ်ကြသွားရှာတဲ့တတ္တဝါတွေအတွက်ဆိုရင်လဲက
กามาดูกูกูดูด่าสิเกย์ยังกังกังมวยเมย์ดูกังกังจุยเมย์ดูเรนเน่จุยบีรอกูตะลาวีเบดีขันซากุนสิเร่อะล่ะบาจูเลยปวดดีจูโอ้ดิโลบาลารูปบีมาบูยาวตัวบีรูปบีมาบูยาวตัวเห็นเลยกามากูดูสิเกย์เร่จุยอะไรบีมาเร่มากังเน่เซนกังเน่ตันจ้ายาเร่อายกูตะลาวีเบดจูลานายลามลานายมาเกอเอาติเช่นเน่เซมไอ้กูน่ะแกเลี้ยงอยู่เลยอะรูปากูตัวกันงาบาลอยู่รูปาวิเบงาบาไปพี่จอมรูปากูตัวกันงาบาจังรูปาวิเบงาบาพี่เดนี่ยามารูปาวิเบงาบาทีเบบุญเนี่ยเวสัยเนี่ยส่วนรูปาบุญเนี่ยเวสัยเนี่ยกามาบุญเนี่ยลงว่าไม่สัยมูแล้วรูปากูตัวงาบามารูปากูตัวงาบาทีรูปาวิเบกูพี่สิเดนี่ยามารูปาสังอาบุญมาบริแตนี่จูอปุติจูอปีเลยท้าไปอารูปะบงเลยไล่ไม่ไปไหนมูจะมารู้กามะบงนี่เลยลงว่ามันลาวตัวติดเส้นอะไรพาลุเลยว่ายยศเส้นสารมาว่ายสุบียศเส้นสารพาลุเลยรูปะกุดูกัน means สังกุดูเลยสังกุดูสักรู้กันนี่เลยแต่ก็ดูดีอะบอกว่ามาเจ๋งดีพี่มาบงไม่จูบไม่แต่ชาบงพามาจูบไปรู้ไม่ยากจะมารู้ได้บ่ว่าริมาซันนี่ยากเกมาเว้ยหอดล่ะญาติบ่งไอ้ซันนี่ยากเกยญาติบ่งยောက်ตัวไปปี้ๆบ่กามบ่งเปลี่ยนล่ะลุลาไปแล้วเฮ้ไอ้เนี่ยงามินลุกขึ้นดาลิรูปกุตุฤทธิ์นี่ได้ด้วยอเลโซงาเจ็ดทีลาไปแล้วลาไม่ลาบุตัวปวดติชูไม่ชีบตัวเบ่บ่งแม้เลยตึกเส้นเนี่ยรูปกุตุดิรูปบ่งมาปริตันติชูปวดติชูอรูปบ่งแล้วไม่ตั้วบุกามบ่งเนี่ยแล้วไม่สายบุบดุเนี่ยตีตันเลยรูปบ่งนี่ตีตันอารูปะกุโดดีเบเนเวติดันเลยอารูปะ4บงเนเวสายเมบาจูปริตันนี่จูปุติจูรูปะเนเลไม่สายกามะเนเลไม่สายกามะกันนี่ก็รอกามะบงนี่มาปริตันนี่จูปุติจูไปไหนเนจันเนบงนี่มาปุติจูไปไหนดาเวนาเลลาเลไม่ติบ่าวลิตอบีอะอาจารย์ซินซาปะบาละเกดาสวยซินซาบีบงฐานะโอจูไปเดกันงา4မျိုးสวยอากุตุกังกัง12ปากามกุตุกังกัง10ปารูปกุตุกังกัง5ปาอรูปกุตุกังกัง4ปาขณะยะมั้ยสาไม่จี้เว้ยเนี่ยสิ้นซารูปกุตุกัง5ปาเนี่ยอรูปกุตุกัง4ปาอย่าอยิงซงสิ้นซามั้ยอากุตุเนี่ยกามกุตุขณะเลท้าไล่รูปกุตุกัง5ปามาปฐมสังกุตุดุติยสังกุตุตติยสังกุตุสรุฏฐสังกุตุปิสมสังกุตุอรูปกุตุ4ปามาอากากุตุวิญญาณกุตุอากิงกุตุนิวากุตุဟုတ်တယ်လားဒီကုตุ4မျိုးသည်ဘာတွေလဲလို့ပြောရင်ဇံကုตุတွေဟုတ်တယ်လားဇံကုตุတွေဇံကုตุတွေဖြစ်တဲ့အတွက်ကြောင့်အဲ့ဒီကုตุတွေသည်ဘု து မှာပဲဖြစ်တည်နေတာလေဇံရပုဂ္ဂိုလ်မှာပဲဖြစ်တည်နေတာတခြားလူတွေမှာဇံမရတဲ့သူမှာဖြစ်လို့အဲ့ဒီကုตุ4မျိုးမှာပထမဇံရတဲ့သူမှာဇံကုตุ6မျိုးတွေကဘာကုตุပဲရှိမလဲပထမဇံမဲရရင်ပထမဇံနဲ့ပဲဆိုင်မှာရှိမယ်ဒုတိယဇံရတဲ့ပုဂ္ဂိုလ်ဆိုရင်ပထမဇံရောဒုတိယဇံနှစ်ခုပိုင်သွားတယ်တတိယဇံအဆင့်ထိရထားတဲ့သူကပဒုတအထိရှိသွားတယ်သဘောပေါက်ပြီနော်အဲ့တော့ဆိုလိုနေတာအဲ့သဘောအာကာဇံရထားတဲ့ပုဂ္ဂိုလ်ကသူ့ရှေ့ရဇံတွေကြော်ဖြတ်ခဲ့ပြီးမှသူကရောက်လာတာဒါပေမဲ့အကျိုးပေးတာတော့အာကာဇံကအကျိုးပေးတာဒါဆိုရင်မဟေကုတ်ကုသူတွေစီဘာဘာဝန်ဇံကုသူတွေဒီဘာအလုတ်လုတ်ဘာကုသူကနေပြောင်းသွားတာလဲဆိုရင်တမထဘာဝနာကုသူကနေပြောင်းသွားတဲ့ဇံဟုတ်တလားဟုတ်တလားဒါဆိုရင်မဟေကုတ်ကံနေရဲ့တဘာဝရှင်းတယ်ကျမတို့ရှုပ်ထွေးနေတာဇံကုသူဆိုတာဘာကုသူလဲဒါနလားသီလလားဘာဝနာလားမဟေကုတ်ကုသူဆိုတာဘာဝနာကုသူဘာဘာဝနာလဲတမထလောဝိပဿနာလောဆိုတမထဆိုပြီးသွားပြီကျမတို့အလှဲ့လာပြီကာမကုသိုလ်ကာမကုသိုလ်ဆိုတာဘယ်အလုပ်တွေလုပ်ရင်ဖြစ်တယ်လဲဆိုရင်ကာမကုသိုလ်ဆိုတာဒါနပြုလည်းဖြစ်တယ်သီလစောင့်တည်လည်းဖြစ်တယ်ဘာဝနာတွေလုပ်ရင်လည်းဖြစ်တယ်ဒါနမှာမှရိုးရိုးဒါနလည်းဖြစ်နိုင်တယ်ကိုကုသိုလ်တွေလုပ်ပြီးတော့ကိုအကုသိုလ်တွေရပါစေလို့အမျှဝေတဲ့ပဋိဒါနလည်းဖြစ်နိုင်တယ်သူများလုပ်တာတွေကိုဝမ်းမြဝမ်းသာတာဓုခေါ်တဲ့ပဋ္ဌာနုမောဒနာလည်းဖြစ်နိုင်တယ်သီလသီလမှာလည်းရှောင်သီလတွေလည်းဖြစ်တဲ့ဝရိဒ္ဓသီလတွေလည်းဖြစ်နိုင်တယ်။စာရိဒ္ဓသီလဖြစ်လာတဲ့ဟလာဝေယဝိသကုသိုလ်တွေဟလာအပ္ပဆာယနာကုသိုလ်တွေရောမပါသွားဘူးလား။
ภาวนาลูกโยยิพยากรณ์บัวละแล้วมิดาบัวละวินลีทวีลิมัดเดตมิท่าเล็บเช่นไหนเนี่ยถ้าเราเชื่อเรียนเนี่ยเรียบมาในสัตว์ดูกันเนี่ยเราชื่อเรื่องวิปัสสนาภาวนาเล็บเช่นไหนเนี่ยกูเตยันโตนี่อ่ะแต่ไม่ท้าบาวนาบาดูเลยสุดตมารีโตเลยวิปัสสนาบาวนาบาดูเลยปิญญาโตเลยตมารีโตเจนบาบาบาวนาบัวแต่ไม่ท้าบัวนี่อะไรวิปัสสนาบัวนี่บาดูเลยปิญญาโตเลยไอ้เราไอ้เราดีเราตัวอะไรสิเดลูไอ้เราโตยาโตจังฐานะอยู่นี่ดีตีลาสาวดีนี่ดีแต่ไม่ท้าวิปัสสนาบัวเร็วเตียนอยู่นี่เจจะมาตวนากูดูเลยบาวนาเรียบไปตัวมีอะไรที่อังสุเรคุโลเต็มไปในด่าเลยภาวนาเรียบไปเลยส่วนกามกุฎุเย่เนี่ยเปียเจริญไม่เจริญละเจริญสังดีละสังกุฎุลุบยลุยอะไรฐานกุฎุดีละกุฎุภาวนากุฎุเจริญตรงมาเจริญปุญญากริยาวุฒิเสบาดีกามกุฎุอะไรจังหวะปุ่มไปมาเจริญจะเว้นแต่หนอมาแต่ข้าถ้าก้าสังกุดูกามากุดูซะสังกุดูสิเดลูสังกุดูเลยสิโอมาสังกุดูอ่ะบารีเลยส่วนทุสัยเสบากะสังเนทุสัยเสบาเลยกามาส่วนกูจะมารู้ว่ากามากุดูดีกามาดูกรีคนบงกูอจูบีเรนี่อามากามากุดูพี่อาพี่จังลูกเดียวเบียวอ่ะไหมส่วนทุสัยเสบากะสังโดทุสัยเสบาจังเตียนรู้ไหมสังกุดูพี่เดฌานาทีละภาวนาสุเรปุญญากริยาวุฒิเสบาเตยามิอะริอาจารย์เตนเนาะนะเลบีล่ะนาวติเสตั้วรอมิอกุโตกัน12บาอกุโตกัน12บาที่อเป4บงโกอโจบิเมอกุโตกันผิดหยาผิดจองอลุติอูเปียวบาสุยิงตุเตตัจฉินยานิซาเรกายทุสยัย3บาวสีทุสยัย4บามโนทุสยัย3บาสุเรทุสยัย10บาดาเวชิเดดูสิไอ้สุรามะก้าวมุเวสิรอมิปิหลุดาสุเรจังอากุตุบายสัญญาจายบาตินยามเลยดูสิไอ้เสบากามกุตุบายสัญญาจายกายะกามดูสิไอ้เสบาเยปุญญกริยาวุฒุเสบาจังตินยามอะราติอเจตวินตินยามอะกุตวานิเรคังสิดาสุยิงอากุตุกันนิเวผิผิกุตุกันนิเวผิผิผิยาฐานะริโกกามะดวาระหลุตองเลยกุตุกันอากุตุกันโนเยผิยาดวาระริโกกามดวาระหลุตรงเนี่ยค่ะอกุตุกันเนี่ยกุตุกันกามกุตุกันไล่ซินซานะซ้อมไม่จริงเนี่ยอกุตุกัน12บาติเบรีมาဖြစ်နိုင်တယ်ကိုနိုင်လဲလုံးလို့မရဘူးလားကာယဒွာရနဲ့လည်းဖြစ်နိုင်တယ်နှုတ်နဲ့ပြောတယ်ဝစီဒွာရနဲ့လည်းဖြစ်နိုင်တယ်မနောဒွာရမှာလည်းဖြစ်နိုင်တော့อกุตุกันရဲ့ဖြစ်ចောင်းဒွာရဒီကာယဒွာရဝစီဒွာရမနောဒွာရဆိုပြီးတော့อากุตุกันติอุตောกัมมะผิยาดวาระติ3ခုရှိတယ်กายะดวาระวสีดวาระมโนดวาระ3ပါกามกุตุกามกุตุติกายกันဆိုတဲ့กายะดวาระมาလည်းဖြစ်နိုင်တယ်နှုတ်နဲ့ပြောနေတဲ့วสีกันဆိုတဲ့วสีดวาระเนี่ยလည်းဖြစ်နိုင်တယ်มโนเนี่ยလည်းဖြစ်နိုင်တယ်ဆိုတော့กามกุตุเนี่ยอากุตุတို့ติกัมมะดวาระ3ခုလုံးมาဖြစ်နိုင်တယ်ရှင်းလားရှင်ဆက်စဉ်းစားမယ်လိုက်စဉ်းစားမေဟဂုတ်ကုသိုလ်ဆိုရဲဇံကုသိုလ်ရူပကုသိုလ်ငါအရူပကုသိုလ်လေးပါသည်ကာယဒွာရဆိုရဲကိုမူယာနဲ့လှုပ်လို့ရလားနှုတ်နဲ့ပြောယုံများနဲ့လည်းဇံမရနိုင်သူကတော့ဘာပဲမနောဒွာရမနောကံတစ်ခုပဲအဲ့ဒီအကြောင်းသင်ပါဒါဆိုရင်အကုကံလေးမျိုးဘုံဌာနကိုအကျိုးပေးတဲ့ကံလေးမျိုးအကြောင်းသင်တဲ့နေရာမှာအကုတုကံ12ပါကာမကုသိုလ်ကံ10ပါรูปกุตุกัน5บาอรูปกุตุกัน4บาတို့ရဲ့ဖြစ်ចောင်းดวาระဆိုတဲ့ခေါင်းစဉ်ကပါလာမယ်အဲ့ဒါကိုကမ္မดวาระကမ္မดวาระဘယ်နှပါရှိလဲ3ပါရှိတယ်အဲ့3ပါဘာတွေလဲกายดวาระဝစီดวาระมโนดวาระกายดวาระဆိုတာกายဝိညာဉ်ယုတ်ဝစီดวาระဆိုတာဝစီဝိညာဉ်ယုတ်มโนดวาระဆိုတာစိတ်ဟုတ်ပဲမှာဝီထီပိုင်းမှာຢາတော့ဝီထီစိတ်စေတသိက်တို့ရဲ့ဖြစ်ចောင်းဒွာရာက6ပါအဲ့ဒီ6ပါဘာတွေလဲဆိုရင်သက္ခုဒွာရာသောတဒွာရာဃာနဒွာရာဇိဝါဒွာရာကာယဒွာရာမနောဒွာရာတရားကိုကောက်ပါဆိုရင်သက္ခုဒွာရာဆိုတာသက္ခုပတာဒာယုတ်သောတဒွာရာဆိုတာသောတပတာဒာယုတ်ဃာနဒွာရာဆိုတာဃာနပတာဒာယုတ်တေချာနားထောင်တော့မေးခွန်းလာမှာ
สีวาทวาราสุระสีวาปตาทายุกายาทวาราสุระกายาปตาทายุมโนทวาราสุระบวินสิทธุเยอสงผิดโตบวินกุเปสิทาสิทธิ์19บาถ้าส่วนวิธีสิทธิ์สิทธิ์ตัวเดียวผิดจาวิธีทวาระ6คู่มาโยทวาระก็งาบานันทวาระก็จะบาโยทวาระงาบามาสักคู่ตัวตาขานาสีวากายเตียกูจีปตาทายุงาบานันทวาระมามโนทวาระจะบาเตียกูจีบวินสิทธิ์ตัวเยอสงผิดโตบวินกุเปสิทาสิทธิ์19บาไอ้นี่ปตาทายุงาบาเยไอ้นี่มโนทวาระสุดเลยบวินสิทธิ์ตัวเยอสงผิดเลยบวินกุเปสิทาสิทธิ์19บาทีสักครู่ตอนนั้นทวาราอยู่งาบาดีวิธีใช้สิทธิ์ได้ด้วยพิจารพิจารด้วยจังปตาราอยู่งาบามาเป็นสายอยู่สุริอายุงาบาลาได้ยังสักครู่ทวาริกาใช้ดีตอนนั้นทวาริกาใช้สิทธิ์ได้ดีพิจารด้วยจังที่ชาวคู่กูวิธีใช้สิทธิ์ได้ด้วยพิจารทวาราลุตโตเมอันนี้พิจารทวาราชาวคู่มาโยทวารากางาบานันทวารากาจับบาโยทวารางาบามาปตาราอยู่งาบาแต่นี่นามีเบี้ยสักคู่ทวาระตัวทวาระขณะทวาระสีวาทวาระกายทวาระติชาณาทองเนาะไม่กวนสีนี่นันทวาระมาพวงกุบิสิดาสิสกูบะใช่ปะแต่ขากันกุดูกันอากุดูกันด้วยพิจารณ์ทวาระกูกันมาทวาระลุตงเนี่ยหัวกะวิธีสิสิตได้ด้วยพิจารณ์พิจารณ์จังตาวิธีทวาระวิธีทวาระกะชอบปะวิธีใบมันตุยกันวิธีทวาระกะชอบปะกุฎูกันอากุฎูบ่มไม้มาเต็มมากันจังสุรกุฎูกันอากุฎูกันด้วยพิจังกามทวาระก็3บา3บามากายทวาระวสีทวาระมโนทวาระ3บาไอ้นี่มากายทวาระอะยะกายวิญญาณยุบวสีทวาระอะยะวสีวิญญาณยุบมโนทวาระอะยะสิกกูกะวะเลยถ้าส่วนกามทวาระ3บาเวยุบทวาระก็กามทวาระ3บาเวยุบทวาระก็ยุทธวาระก็เนปาเนปาไอ้เล่ลีบาลีท่องไม่ออกมาบ่มันไม่ท่องไม่ออกยกกามทวาระ3คู่เวยุทธวาระก็เนปานันทวาระก็7บาวิธีทวาระ6บาเวยุทธวาระก็5บานันทวาระก็7บาสุยทวาระโลเวนำเมตัดละหิงวิธีทวาระมายุทธวาระก็วิธีทวาระ6คู่มายุทธวาระก็5บากามทวาระ3คู่มายุบทวาระก็2ปาဖြစ်တဲ့အတွက်ทวาระยุบပါยุบทวาระပါလက်ထောင်လဲအန်ဒီငယ်လက်မထောင်တွေ့လို့မဲ့စဉ်းစားနေတယ်ဝီထီทวาระ6ခုဝဲยุบทวาระကဝီထီทวาระ6ခုဝဲยุบทวาระက5ပါกามทวาระ3คู่เวยุบทวาระก็2ปาป้องไล่ยินทวาระยุบปองยุบทวาระปอง5ปายุบทวาระ5ปาหมาวิธีทวาระ5ปาเยตะเยกูก็ปตาระอยู่5ปาหอดล่ะลูกกามทวาระยุบเยตะเยกูอ่ะวิญญาณอยู่2ปาบုံยุบป้ายจ่ายหิงปตาระยุง5บาวิญญาณยุ2บาบาทวาระยุ9บาติงได้ยาน้าเลยล่ะถ้าสมมุติปตาระยุ5บาเยวิญญาณยุ2บาเยที่ทวาระยุ9บามาปตาระยุ5บากวิธีสิทธิ์สิทธิ์ตะไตตุเยทวาระวิธีทวาระวิญญาณยุ2บากกันตุเยผิดจองทวาระดีที่ยาเลยเนาะเนเน่เลยเว้ยเฉยเนเน่เลยอยู่มั้ยจมารู้ว่าအချင်းစီပြီမှလားเนาะအဲ့ဒါဆိုရင်ပတာရယုတ်ငါးပါးဆိုတဲ့ဝီထိဓွာရမှာဒါတွေလဲစက္ခုဓွာရသောတဓွာရခန္ဓာဓွာရဇိဝဓွာရကာယဓွာရကမ္မဓွာရ၃ခုတည်းကယုတ်ဓွာရမှာကာယဓွာရဝစီဓွာရဆိုတော့ question ဝင်ပြီဝီထိဓွာရတဲ့ကကာယဓွာရရေကမ္မဓွာရမှာပါနေတဲ့ကာယဓွာရဘယ်လိုထူးတယ်လဲဟိုကလည်းကာယထွာရဒီဘက်မှာလည်းကာယထွာဒီမှာကာယထွာရဝစီထွာရမနောထွာရဟိုဘက်မှာစက္ခုထွာရသောတထွာရခန္ဓာထွာရဇိဝထွာရကာယထွာရဘလို့ထူးလဲလို့မေးရင်အတိဘယ်နဲ့ပြောရင်ဟိုဘက်ကကာယဝီထိထွာရတွေကကာယထွာရကကာယထွာရိကစိတ်စစ်တသိတွေဖြစ်ကြဒီဘက်ကဝီထိကမ္မထွာရတွေကကာယထွာရကကုသိုလ်ကံ
อากุดูกันดูเย่พิจาถ้าที่เป็นเนี่ยเปล่าแต่ยังกูเนี่ยเปล่าเองวิธีดวาระมาปานีเลยกายดวาระเย่แต่ยังกูก็กายปัตตาทายุกามดวาระมาปานีเถกายดวาระเย่แต่ยังกูก็กายวิญญาณยุตีกาสาลงว่ามาป่าไปอภิธรรมอัปลายลูกตาอย่าไปเนาะอาสุรธรรมไม่เสือรดีอายุตัวเรามาအမမတမမေးဆိုလို့လှုပ်ထားမယ်တောင်းဝင်မလှုပ်ထားတော့ဘူးကျမမအချိန်တော်တော်ကုန်သွားပြီကဲခဏရှိရမယ်နောက်နော်ခဏ